ဒီမှာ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 ဒီမှ
ဒါတော့တရားနာနေကြပါတယ်များတက္ကရာမဘောင်ဘရာကောင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါတယ်ဆိုတဲ့သင်္ဒရာစဉ်ပရိသတ်ဘောင်တို့သည်ပင်စန္ဒဂုဏပြာကောင်းတရားကောင်းတက္ကကောင်းဤမိဂုံဖာကောင်းဆရာသခင်ကြီးဆိုရှင်တို့ဤကျေဇူးတော်အစုံကုန်တော်အနန္တတွေကိုဟောတထားတိစေနေတိုင်းညာ
ကြည့်ပွဲမှာတရားဟောမယ်တရားဟောရင်ကရုဏာသမဘာမှာမနက်နေခင်ကရုဏာသမဘာမှာထရတဲ့ဒီပွဲ900မယ်မတုလာမျိုး900မယ်ဒီမှာ900ကြွပြီးတော့တရားဟောလို့ရှိရင်ယဟန်ဒီ1000ယဟန်ဒီ1000ယဟန်ဘယ်လောက်လဲ1000ယဟန်တော်က1000နဲ့တတ်တော်ရရှင်းတောင်းနဲ့၄တောင်ကျွတ်တန်းလွတ်တန်းဝင်မယ်ဟိုးကောင်းငယ်မှာနဲ့ဒီကောင်းငယ်မှာရှိကြတဲ့နဲ့ဒီလေအများကြီးကျွတ်တန်းလွတ်တန်းဝင်ကြမယ်အဲ့ဒါတို့ဘ
ပရိသတ်တွေများပြီဆိုလို့ရှိရင် ပရိသတ်တဲ့များပြီဆိုလို့ရှိရင်မမြင်မှာဆိုလို့လေဟိုကုကေဆိုတော့ပရိသတ်တိုင်းတွေထောင်ထောင်ပြီးတော့ပေါ့နော်နောက်ကနေနောက်ကနေနားလဲသူတွေဘုရားရှင်ကြတော့အဲ့လိုအများကြီးမြင်မှမလားလို့ဒီလိုတွေးစရာရှိတယ်ဥစဉ်တွေးပါတယ်အဲ့လိုတွေးပြီးတော့ဟိုပေါ့ဒီလိုများတဲ့ပရိသတ်ဘုရားရှင်မြင်မှမလားပေါ့ဘုရားရှင်အတန်တော်ကြားပါမလားပေါ့ဒီလိုစဉ်းစားအဲ့ဒါဇာတိမှာရှောက်ရှာရင်းနဲ့ဘာသွားတွေ့လဲဆ
ပြည့်ပြည့်ဝဝဖြစ်တာလားမပြည့်မဝဖြစ်တာလားပြည့်ပြည့်ဝဝဖြစ်ပါဘူးဆုံးကရင်လည်းပြည့်ပြည့်စုံစုံကတ်တဲ့ဒါနပါရမီသီလပါရမီစသည်ပေါ့လေရှိကတ်တာဘေငါကတ်ကတ်လူပီတန်းပြီဆိုရင်ပြည့်ပြည့်စုံစုံလူတန်းတယ်အဲ့လိုလူတန်းတဲ့အတွက်သူဟာကိဝတဲ့အကျိုးအနိတ္တရတယ်လာမင်းကြီးလိုပဲလာမင်းကြီးဒီနေ့တပေါင်းလာပြည့်လို့ဆိုတော့အမြဲထွက်ကြည့်လိုက်လာမင်းကြီးသားတဲ့နော်မတာလေတတာလေတဘုကောင်းကင်ကဖူးရှင်လာနော်အမင်းကြတော့မတာလေတတာလေတဘုကောင်းကင်ကဖူးရှင်လာဇေကင်ကစာလေးချို့မတာလေတတာလေတဘုကောင်းကင်ကဖူးရှင်လာမတာလေတာတာလေတာမြမပြည်မှာတပတ်တန်တာယာရရမယ်စစ်ကိုယ့်ရဲ့တရားတန်တရားမြမပြည်မှာမတာလေတာနေရတာလေတာနေရလာမင်းကြီးတို့ပဲဆိုရင်စာလေးချို့ချို့လာပါတော့မတာမတာလေတာကောင်းနေတယ်။ဒါနဲ့ဒါထက်မကွဲတော့ဘယ်လိုပဲ။မတားလဲတာတားလဲတာ။နမောဖွယ်နေတဲ့သူကကလည်းလို့ဖြစ်တယ်။တို့လေလူတို့တိုင်းအိကြရတကမာကြီးတို့ပါလို့ဖြစ်တော့။တကမာကြီးတို့တကကြီးတို့ဖြစ်တော့အချင်းနေပါမတားလဲတာတားလဲတာငိုကောင်းကင်ကဖူးရှင်လာ။တာလေတာမကွက်ဘူးမတာလေတာတာလေတာမကောင်းခင်ကွက်ရှိတာလမ်းမင်းကိုမတာရင်လည်းတာတယ်တာရင်လည်းတာတခါတခါလမ်းမင်းကြည့်ရောအိုးဓာပညာကြီးကုံဆုံးတော့မှနှမျောတာဒါမျိုးကြီးဖြစ်တယ်နော်စိတ်ကောင်းနှလုံးကောင်းရှိတဲ့သူတွေကတော့လမ်းမင်းကြီးကိုတန်းတာဝမ်းမြောက်တာပေါ့နော်တကူကတော့ကြက်ချင်တယ်ကြက်ချင်လာတာနေတယ်သူ့ကိုမြန်မြန်မှဆိုတယ်နော်အဲ့ဒါဆိုတော့လာမင်းကြီးလိုပဲလေဘယ်ကတော့ရကောင်းနေနိုင်ကြည့်မလားလာမင်းကြီးနိုင်ကြည့်တယ်ချင်းနော်ဟိုအယောင်ကြီးတိုင်းနိုင်ကြည့်မလားဟိုဘကူမကွေးတိုင်းကြည့်မလားဘကူကနေကြည့်မလားရခိုင်နေကြည့်မလားဘယ်နေရာကြည့်မလားရှမ်းပြည်နေရာကြည့်မလားနိုင်ကြည့်လာမင်းကိုချင်းတယ်အဲ့ဒီအတိုင်းပဲတဲ့ဘုရားရှင်ဘယ်သူပဲကြည့်ကြည့်ချင်းနေတာဘုရားရှင်ဥပိယုတ်တော်ကိုဘယ်သူပဲကြည့်ကြည့်ချင်းနေတယ်အတန်တော်လည်းဘုရားရှင်ကြားလို့တဲ့သူပန်းသမ ्या အကုန်လုံးကိုကြားစီတယ်ဒီလိုနော်ဧကံသမယံဘဂဝါမဂတိတဝိရရတိမာတုလယံဧကံသမယံကာရဝါတောဇိကဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်မဂတိတုမဂရာတိုင်းတို့၌မာတုလယံမာတုလမြတ်၌ဝိရရတိအရိယပတ္တမြတ်တံရှင်ပြောင်းတရင်တုံနေရကုန်ဘုကဲ့ပါ၏တရဏဂောဘဂဝါဘိကဝါမတိတိဘဂဝါတိပတ္တံတိတိတိဘိကဝါဘဂဝါတောပစ္စံသောတောယံတော်ရေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချစ်တယံလို့လို့ဒီလိုခေါ်တဲ့အခါမှာယံတော်ရေကအရှင်ဘုရားလို့ပြန်ပြီးတော့ထူတယ်အဲ့လိုထူပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်စိုးစိုးကနေပြီးတော့ယဟန်တော်က1000စကြဝဠာတိုင်ပုံမှန်ရှိတဲ့လူတွေနဲ့အများကြီးတရားလူတရားမြတ်ရကြမယ်14000ခေါတတ္တဝါဒီချွတ်တန်းလွတ်တန်းဝင်ကြမယ်ဆိုတာဒီလိုပြီးတော့သူဘုရားတရားဟောပြီတဲ့ဘုရားတရားဆောက်ဟောတဲ့ဆိုရင်ဘဂဝါအိတတဝဇဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဣတံဝဇ္ဇနဤသို့သောစကားကိုအဝဇ္ဇအမိရှိသိစေလိုက်ပြီ။ဘုရားရှင်စပြီးတော့ဟောပြီ။အတ္တဒီပံဘိက္ခေဝိရတ္တံအတ္တသရဏံအနိညာသရဏံဓမ္မဒီပံဓမ္မသရဏံအနိညာသရဏံ
بيغوين بريدان واجدارو جدميرو أدا جيبا ميميغو غو جوني دبو ميغو آتا ياشدي بي ويهرتا نجا تانيا واغولو بيغوين بريدان واجدارو جدميرو أدا ترنا ميميغو غو غو ياشدي بي ويهرتا نجا تانيا واغولو بيغوين بريدان واجدارو جدميرو أدنيا ترنا ميما دبا جادو غو غو ياشدي هو ويهرتا نجا تانيا واغولو ကျသားတို့တဲ့မိမိကိုယ်ကိုကြုံကြည့်တဲ့ဘွယ်အာကုအားထရရှိပြီးတော့နေကြတဲ့။နောက်အတ္တသရဏမိမိကိုယ်ကိုအာကုရရှိပြီးတော့နေကြကိုယ်ကိုအာကုပြီးနေကြတဲ့။အနေညတရဏကိုမတပါအချာကိုယ်ပဲတရားမရှိဘူးလို့ဒီလိုသဘောပိုက်ပြီးတော့နေကြလို့ဘုရားရှင်မိတ်တယ်။ပြီးတော့ဆက်မိတာ။ဘယ်လိုအာကုအားထရရှိပြီးနေရမှာလဲဆိုရင် ဓမ္မကိုအာကိုရမယ်ပေါအာကိုရမယ်နဲ့ပြည့်စုံပြည့်စုံမိတဲ့စကလုံးတွေသူများကြားဖို့လိမ့်မယ်ဖြစ်နေတော့စေတအာနန္ဒာပုဂ္ဂိုလ်အာမကုနဲ့ပုဂ္ဂိုလ်ကမမြဲဘူးဓမ္မကိုအာကိုဓမ္မပြေတယ်ဓမ္မသာသိကိုဆောင်းသိမယ်ပုဂ္ဂိုလ်စရာအဖေအာကိုလေအဖေကဘယ်လောက်နေရမှာလဲအမေအာကိုလေဇနီးအာကိုလေခင်မောအာကိုလေတာအာကိုလေသမီးအာကိုလေဆရာသမားအာကိုလေကိုအာကိုရအာကိုရရှင်နိယံရှင်နိယံဆွဲလိုက်ရဆွဲလိုက်ရအာကိုတာပေါ့နော်ကိုအာကိုတဲ့ဆိုဘယ်လောက်နေရမှာလဲကိုကလည်းဘယ်လောက်နေရမှာလဲနော်အဲ့ဒါဆိုတော့တရားသာလေအာကိုတဲ့ဓမ္မဒီပါတရားဒီလိုတော့ကျွန်းကြီးကို ကိုအားထရရှိပြီးပြည့်ဝေရတာဒီတဲ့အတ္တဒီပါမိမိကိုကိုကျွန်းချစ်တဲ့ဘွယ်ဖြစ်ပြီးဟူ၍ဝေရတာဒီတိုင်းဆိုလို့ရှိရင်သာမန်အားဖြင့်ပတိတောင်ဒီထဲမှာမျောနေတဲ့သူတယောက်ရှိတယ်မှာနေသင်္ဘောနဲ့မျောတဲ့ဒီတိုင်းမျောနေတဲ့သူမဆိုထားနဲ့ဒီပင်လယ်ထဲမှာသူတွေတိမောဒီပါရေးစီးတယ်ပင်လယ်ထဲပင်လယ်ကြီးကမ်းမပြင်းလမ်းမပြင်းစီးနေတဲ့ကန္နာမြေရောက်ပြီကန္နာရောက်တဲ့အခါမှာ ကန္နာယောက်ျားတဲ့အခါမှာကန္နာယောက်ျားကြီးကြုံတွေ့လိုက်တယ်ဆိုရင်စိတ်ထဲမှာအာရောက်တော့မယ်ဟာဆိုဝမ်းမြောက်ဝမ်းသာဖြစ်တယ်နော်ဒီထဲမှာမျိုးနေရတဲ့ပိုးဆိုးတာပျက်ရှင်အဲ့လိုကိုကိုကျွန်းကြီးတကွယ်မိကိုအားထရရှိပြီးနေကြတော့တဲ့အဲ့လိုဖြစ်အောင်လုပ်ကြဘာနဲ့လုပ်မယ်လို့ဆိုဓမ္မဒီပါတရားဒီဟူသောကျွန်းကြီးမိကိုအားထရရှိအောင်လုပ်ထားတဲ့ဓမ္မတရဏတရားသာလေးအာဟုရရှိသည်ဖြစ်
we biku ada jibo wiyareti ada dreno ninya dreno dama jibo dama dreno ninya dreno ida biku biku kai kayanu badi wiyareti ada bita basano tadi ma winiya loge abisa do manada chidaro chidmiro loje muri tapa muri na loga no madaya muri bepyo sinaya atwe kai kayanupati khana ko shu de kayanupatana ari kayanupatana atapi pyin swa thatan de longna wiriya shi di phi ywe longna wiriya shi shi ne tampa san no pinyan sin nyin no pyan shi di phi ywe tati ma tati shi di phi ywe wiriya ni ja kayanupatana shu ari dai me wirana nupatana shu naw saita nupatana shu kaya Sita, Vidana, Narukua, Kaya, Vidana, Sita, Narukua, Dhamma, Dhamma Nubadana, Bali, Tadipatami, Kaya Nubadana, Sita Nubadana, Kaya Nubadana, Vidana Nubadana, Sita Nubadana, Dhamma Nubadana, Dhamma Nubadana, the Bodhiya, Yashu, and Yashu, we don't need the Yashu, we don't pass a joy. Chidaru, Shikano. Buddha Bhopam Bhikkhave Raja Dhamma Nimi Nama Hodi Saka Vodhi Dhamme Gautama Raja Sadura La Vidhi Dhati Chitaru Shikhanoa Tiyan Saune Tiyan Yimi Mimpyude Taburra Lezen Paincha Shire Lejo Lo Oso Naide Sajavrimi Dhamma Nimi Sare Sajavrimi Bhoge Ure Sajavrimi Yetnamega Dhamma Nimi Adi sejauhnya mana sejauhlah sejajar na pule sejauhnya mana ye mencintai ada yang dua cintaule ada dah niya no ichan na tayar alun chan na tayar
ကျွန်တော်တို့မြင်ရတွေ့တာကြီးရနာကိုပြောထားတယ်စတားတဲ့အကယ်၍စัจ္ချယရဏကိုရင်ငါ့ကိုပြောတယ်ငါ့မှာဆံမင်းကြီးဖြူလာတယ်စัจ္ချယရဏကြီးတိန်းသွားတယ်စောင်းသွားတယ်ဆိုရင်ပြောတယ်တိန်းသွားတယ်စောင်းသွားတယ်ဆိုလို့ရှိရင်သူကတရားလူကပြုတ်တော်မယ်ပေါ့လေပြုတ်တော်မယ်ဆိုတော့တရားလူကိုဆက်မနေတော့ဘူးလေသူတို့ကောင်းတရားချင်မယ်ပေါ့နောက်သမီးကြီးဖြူလာပြီဆိုလို့ရှိရင်လည်းသူတရားချင်မှာဖြစ်မယ်
ဒီကနေ့ဆက်လာပြီဆိုလို့ရှိရင်သူတော့ထွက်တော့မယ်ဒါကြောင့်မလို့စပင်းပြွင်နေပြောစကြရဏစောင်းနိုင်နေပြောစသည်ဖြစ်သူတိုင်းပြောတယ်အဲ့လိုပြောပြီးတော့သူ့ရဲ့ဥမင်းနဲ့လက္ခဏာမြင်ပြီးဆိုလို့ရှိရင်သူကတော့ထွက်သွားတယ်ပေါ့တော့ထွက်သွားပြီးမကြခင်မှာပဲစကြရဏပြောက်ပြောက်စကြရဏပြောက်တော့တော့နောက်သားမြင်ပြီးတော့သူ့နေရာစက္ကန့်နဲ့သူ့နေရာသားစက္ကန့်နဲ့အခါမှာလည်းရှေ့အပြင်တိုင်း အဲ့လိုမင်းဆက်ဘလောက်အထိဖြစ်သွားလဲဆိုတော့မင်းဆက်90ဆက်ဖြစ်သွားတယ်မင်းဆက်ပဲဆက်တယ်လေအဲ့ဒီ90ဆက်မြောက်ဘင်းကြတော့ဘာဖြစ်လဲဆိုတော့စစ်ကြေးဦးရင်မင်းတွေရဲ့ကျင်ထုံးကျင်ပြီးတွေပညာရှိတို့ကောင်းတွေထံမှာမမီးတော့ဘူးတဲ့မမီးတဲ့အတွက်သုတ္တန်တမှာစကြရဏမပေါ်တော့ဘူးစကြရဏပေါ်သေးရဲ့လားဦးဇင်းနည်းနည်းအစ်ချုပ်ပြီးတော့ပြောလိုက်တာနော်စကဝတီသုတ္တန်နည်းနည်းရှိရှိတော့
ဒီကောဘေကွေအာတဏန္တနေအလုပ္ပတိယမာနေဒါလေးတိယံဝေကုံလမကာတိ ဘေကွေပရိသန်တွေဝါကျနာတို့ကျနပြီးတော့ဣတိကောဣတောလေအာတဏန္တံဥစ္စာမရှိကုန်သောသူတို့ဟာတနည်းဥစ္စာကိုအနလုပ္ပတိယမာနေဥစ္စာမပီးတည်ရှိသောမပီးတဲ့အတွက်ဒါလိတ္တိယံစင်းရဲ့ကြည်ဝေပုံလမကမာတိပြန်ပွားရေးလာလိမ့်မည်ဒီစိဥစ္စာမရှိတဲ့သူဒီစိဥစ္စာမပီးတဲ့အတွက်စင်းရဲမှုတွေများပြားလာတယ်ဒါလိတ္တိယံဝေပုံလံကတိအာဒိနာဒါနံဝေပုံလမကမာတိ ဘေကဝေပရိသန်တွေဝါကျနာတို့ကျနပြီးတော့ဒါလိတ္တိရေဆင်းရဲခြင်းနေပွားဝေပုံလံပွားများလာသည်ရှိတော့ဝေပုံလံကတိပွားများလာသည်ရှိတော့အဋိဏဒါနံတို့များဥစ္စာကိုကိုးခြင်းဒီဝေပုံလံအမကမာတိပြန်ပွားရလာသည်ဖြစ်ရဲ့အတွက်သူများပစ္စည်းကိုယ်တယ်ဆင်းရဲတဲ့သူများပစ္စည်းကိုမလုပ်တာလဲရှိတော့ကိုယ်တယ်ဆိုတာမရှိဘူးတဲ့နော်ဆင်းရဲတဲ့ ပင်ရပစ္စည်းဥစ္စာတွေမပေးဘူးမချိမြောက်ဘူးစကြဝဠာမင်းရစကြဝဠာမင်းရသားကြီးရပေါ့နော်အဲ့လိုမချိမြောက်တဲ့အခါမှာဆင်းရဲပြီဆင်းရဲတဲ့အခါမှာဆင်းရဲတဲ့အတွက်ပစ္စည်းဥစ္စာကိုးတယ်တဲ့ပစ္စည်းဥစ္စာကိုးခံရတယ်ဆိုတာနဲ့တပြိုင်နက်ဘယင်တိတယ်တိတော့ဟာဘာလို့ကိုးတာလဲအကျွန်တော်ဆင်းရဲလို့အာဆင်းရဲလို့ကိုးတာလားဒါဆိုလို့ရှိရင်ရွှေငွေကြောင်းတန်ပရမညာတွေမြားကြီးယူဆိုပြီးတော့ရ
ပြီးတော့ဗာပြောလဲဆိုတော့ဇနီးမယောင်လဲစောင်းရှောင်းမိဘကိုလဲစောင်းရှောင်းအာသမီကိုလဲစောင်းရှောင်းဆွေမျိုးတွေကိုလဲစောင်းရှောင်းကိုကိုကြီးတွေအမကြီးတွေကိုလဲစောင်းရှောင်းအောင်ဆိုပြီးတော့တကယ်ဒီပစ္စည်းဥစ္စာတွေကိုလဲကောင်းကောင်းမွန်မွန်အတန်ကြီးဝမ်းကြောင်းပြုတ်ပြီးတော့စောင်းရှောင်းဆိုအဲ့လိုပြီးလိုက်ခိုးလိုက်တော့ကစီပိုင်းလို့တော့ကောင်းပါတယ်အစဉ်ပြေးသွားတယ်နော်အဲ့ဒါလည်းဘေးနာတို
ကိုယ်တွေတွေများလာတော့ဟာဒီကိစ္စကိုယ်တွေကိစ္စတားပြမှာဖြစ်မယ်ဆိုတော့မဟုတ်ခိုင်းတော့ဘူးမကိုယ်ခိုင်းမယ်မဲ့သူတို့ကကိုယ်ရံမှန်းပြီးတော့ကိုယ်တယ်အဲ့ဒါဆိုတော့ဘယ်ရန်နေပြီးတော့ကိုယ်မဲ့ဆိုလို့ရှိရင်နဲ့ကိုယ်ပြီဆိုလို့ရှိရင်သူတို့တွေကိုလဲတန်ဒီတန်ပြီးမယ်တဲ့တန်ဒီတန်ဂျင်းတန်ဒီလိုပြီးမယ်ဒီတဲ့ပို့ပြီးတော့လွန်ခဲ့တဲ့အဖို့ကြီးတော့ဒီတန်
ဘိကဝေပရိနာနေဝါကျနာတို့ရှင်တမီတို့ထာလိတီစင်ရင်ခြင်းဒီကဝေဘုံလံကတိပွားများလာသည်ရှိတော့အာဒိနာတန်တေတို့များပြည့်စုံကိုကိုခြင်းဒီဝေဘုံလံမာဂမတိပွားများရင်လာလိမ့်မည်အာဒိနာတန်တေတို့များပြည့်စုံသောကိုရဲ့ကိစ္စဒီဝေဘုံလံကတိပြန်ပြောလာတဲ့တိုင်နဲ့တတ်ထံလက်နဲ့ဒီဝေဘုံလံမာဂမတိပြန်ပွားရင်လာလိမ့်မည်ခိုးတဲ့သူတွေကိုရရပေါ်မယ်ဆိုတော့လက်နဲ့ရှာပြီနော် ပါပြမယ်ဆိုတော့လက်နဲ့ရှာတယ်တန်ထဝေဘုံလကမာတိပြန်ပြောလာတဲ့တဲ့ပြန်တဲ့ဝေဘုံလကတိပွားများလာတဲ့များပြားလာတဲ့တဲ့ပြန်နဲ့ပါဏာတိပါတော်သူများရဲ့အတက်ကိုတန်ချင်းဒီဝေဘုံလအမဂမာတိပွားများရဲ့လာလိမ့်မည်တစ်ချက်ချင်းပြန်ရောတာတော့တေချာတေချာမှတ်တာသူများပြည့်စုံကိုယ်တယ်ပထမပေးတယ် နောက်ကြတော့မခိုးခိုင်းဘူးမခိုးခိုင်းပေမဲ့ခိုးတယ်ခိုးတဲ့အတွက်ဒေသန္တိနံဒီတန်တွေနောက်ပြီးတော့တည်တန်ဖြစ်ပြီးတည်တန်ဖြစ်ပြီးတော့ပါဏာတိပါဒဆရာဖြစ်ပြီးပထမဘာဝအကြောင်းပြုပြီးဖြစ်တာလဲဆိုရင်အဋ္ဌိနန္ဒနာကိုအကြောင်းပြုပြီးတော့သူများပြည့်စုံခိုးတာကိုအကြောင်းပြုပြီးတော့ပါဏာတိပါဒဖြစ်အဲ့ဒီအချိန်မှာလူတွေရဲ့တဏ္ဍာရှစ်တောင်းတဏ္ဍာလူတွေရဲ့တဏ္ဍာဘယ်လောက်တက်လ
ဒီကိုဝိပုလံကတိဘုသာဝါဒဝိပုလံမဂ္ဂမန္တိဘေကဝိပရိနာနေပါစတာလူစံပြီတို့ပါဏာတိပါဠိသူမြတ်အတက်ကိုတတ်တဲ့ကိစ္စရင်း ဝိပုလံ ကတိ ပွား များ လာတာ တတ် တဲ့ ညာ ဘုသာဝါဒ ဝိပုလံ မဂ္ဂမန္တိ တမင်း ပစ္စည်း ခိုးတယ် ခိုးတော့ ပြီးတဲ့ သူ ကို တတ်တယ် တဲ့တဲ့ ရေတဲ့ ချိန်တဲ့ နောက် သေးတဲ့ ထိ ပြီးတယ် တတ်လိုက် ပြီး ဆိုတော့ ခိုးတဲ့ သူ ကအ တ္တ မခံကြဘူးလေ ตมะขันจิโนเนี่ยปิสิตะเมียเล่นๆเนี่ยตะกวนอ่ะโคเตโคโตโคเตเนี่ยตะกวนปี้ปี้แล้วเมียตะเมียปิสิโคตล่ะกลุปิสิโคตล่ะอาจารย์เราไม่โคป่าวะมันแกโคเลยนะตู้เล่แท้มาปิสิเนี่ยตะกวนปี้เลยตู้โคเลยถ้าบ่แม้ตู้อตั้งขันมาซุโลดันปี้ขันมาซุโลเนาะโคเนี่ยเนี่ยตู้เปียวล่ะบ่โคเปียวล่ะบ่โคเปียวเลยบ่โคมาเนี่ยเนี่ยบ่โคเปียวล่ะอุตตังวาดา ဘိက္ခဝေပရိဏနိဗ္ဗာန်ချက်သားတို့ချက်သမီးတို့ပါဏာတိပါဏိဝေဘုံနံဂတိသူများရဲ့အတက်ကိုအရင်ခိုးတဲ့သူတွေကိုတတ်တတ်တဲ့အကြိုင်းနဲ့သူတို့အတက်ခံရမှဆုလို့ခိုးပါလျက်နဲ့ဘုသာဝါတော်မခိုးပါဘူးရဲ့လို့ဒီလိုပြောတဲ့အဲ့လိုဘုသာဝါတာတွေပေါ်လာတာချက်တဲ့တဲ့ဝေဘုံလာမဂ္ဂမန္တိဘုသာဝါတွေပေါ်လာပြီဘုသာဝါတာပေါ်လာတာနဲ့ဒီနေတဲ့သို့သောသူတို့ရဲ့တဏ္ဍာပရမ 7000อันนี้อาลินาทานะปิรุษเดอาลินาทานะปิรุษสิ้น7000เนาะอาลินาทานะปิรุษเดโคเรตุรีโอปานาริปาโตอณีเนโคเรตุรีโอตัดเดตัดจิขันเนตัดจิขันเนตุรุเยตะตันหา7000อันนี้4000เปอะเสชิรอเนอะคู 4000ไม่ชิรอดเนาะปุตตาวาดีวิบุลังกติปิตุนาวาสาวิบุลังมะกัมมาติภิกขุเวปริตานิวาจิตารุจิตุมีรุปุตตาวาดีอะริปุตตาสกาดิเปียวโซเตกิสสะเดวิบุลังกติบัวมะลาระเนตะเปียงนี่ปิตุนาวาสาคงโชมุริจิตนาวีคุโรคุเตเนมีเด ไอ้ตัวตัดจิตเตตัดจิตคันมาสรุปไม่โคบ่าวรู้เปล่าเด้อพุทธาวาระพอตายเนาะนอกผู้มีมาสรุปผู้อัตถคันมาสรุปผู้อภังคันมาสรุปจนบ่โคบ่เบตุรีโคดาโลเหมียวกงช้อเด้กงช้อดาบ่ปาลีโลปิตุนาวาสาปาลีโลบ่าเด้เนี่ยภิกขุเวปริณานิพพานจนาฤทธิ์มีโลพุทธาวาระพุทธสกาลิวิบุลังกติปวงญาณานะตะเนเนปิตุนาวาสาคงช้อมุริยาวิบุลังมรรคมาติปวงญาณยิญญ์ปวงยิญาลี เอลุจิตตะเนตะเนตุรุเยตะตะ1000เดชีเดตุริยามวยเดตุริยาตะตองเปอะเสชีรอติตะตะบะลอกเปจันโนเลตะตองเปชีรอติเนาะปิตุนายาวาสายะเวโบลังกะตายากังเมตุไมสังสาระเวโบลังมะกัมมาติภิกขุเวปริณานิพพานจะตะฤจินะมิโลปิตุนายาวาสายะกงโจเดอะหุติ
အဲ့ဒီဂုံကျော်တဲ့ကိစ္စတွေမိလို့နာရဝါစာရဝေဖို့လံကတရာပွားများလာတယ်တပြိုင်နဲ့တချို့ရတယ်ရုပ်ပြီးတချို့ကြတယ်တချို့ကြတဲ့သူတွေကိုချိုးတဲ့သူတွေမချိုးတဲ့သူတွေလိုက်ပြီးတော့ချစ်ကြကြတာဟောတော့လူမျိုးစကားပြောကြတယ်လူမျိုးစကားပြောကြချိုးအကြောင်းကျိုးညင်ညွတ်ကြတချို့အကြောင်းကျိုးမညင်ညွတ်ဘူးမညင်ညွတ်တဲ့သူကဘာတွေလုပ်လဲဆိုတော့စော်ကားတယ်နှုတ်နဲ့စော်ကားတယ်စိတ်နဲ့စော်ကားတယ်ခန
ဒီကိုယ်ပြိတ္တလေးပါချက်တာတို့ချက်တမိတို့ကာမေတုမိဇာဇာရီကာမေတုမိဇာဇာရီ ဒီကိုယ်ပြိတ္တလေးပါချက်တာတို့ချက်တမိတို့ကာမေတုမိဇာဇာရီကာမေတုမိဇာဇာရာကိစ္စရိယဝေဘုံလံဂတိပွားများနာရတဲ့တရားနဲ့ဒွေတ္တမတရားနှစ်ပါးကလည်းဝေဘုံလံမဂ္ဂမန္တုပွားများရည်လာလိမ့်မည်ကာမေတုမိဇာဇာရာပြစ်တာနဲ့တရားနဲ့ပါရီဖြစ်တယ်လဲဆိုရင်ဘုဒ္ဓဝါစာသဗ္ဗပလာပောဇာဘုဒ္ဓဝါစာကျန်တဲ့စကားဒီ၎င်းတမ္ပံပလာပောဇာပြင်းပြင်းတဲ့စကားဒီ၎င်းအဲ့ဒီစကားဒီဖြစ်ပေါ်က
ဆိုကားရဲ့ဆိုလို့ရှိရင်အဲ့ဒီဆိုကားခံရတဲ့အတွက်ညီမလားပြန်ပြီးတော့ပြင်ချင်းတဲ့စကားလေးဆဲတာဆိုတာတွေလုပ်မယ်လေစိတ်ဆိုးမယ်လေအဲ့လိုလောက်တာနဲ့တကြိမ်နဲ့တဲ့ဘုရုံတာဝါစာကြမ်းတမ်းတဲ့စကားတွေပြန်ပြောမယ်တန်ဖတ်ဗလာပေါ့ပြင်ချင်းတဲ့စကားတွေပြန်ပြောမယ်တဲ့အဲ့လိုပြောလိုက်တာနဲ့တကြိမ်နဲ့ပရမဂံမေတ္တဝိဇ္ဇာသနာပြုလို့1500နေငါတော့မသိရှိတော့တာကွာကုတဝက်ထက
ตุตตมิตุวิบุลังกะติตุอภิสสะปะบาโตวิบุลังมะกัมมันตุภิกขุเวมะรินะเนวะจะตะจินตะปิโตตุตตมิตุอะริปุรุตาวาสะโสเรจะเนเนสะกาติโกเรเปียวเดตัมมะปะลาโพลุโสเรจินจินเนสะกาติโกเรเปียวเดตุตตมิตุอะริเตียนะวะติวิบุลังกะติตุญัมมวาลาเรปวาญาลาระเนตะญัยเน အဘိဇာပြပါတော့အဘိဇာတို့ချင်းတတ်မဲ့ချင်းဒီ၎င်းပြပါတော့ပြည့်စည်တို့ချင်းဒီ၎င်းဝေဘုံလာမကမန်တို့ပွားများရေးထပ်ပြီးတော့ဖြစ်လာကြပြီစောစောကပြုတာဝါဇံဆိုတဲ့ဂျန်တန်တဲ့ဇာတ်ကြီးပြောတယ်သမ္မပလာပါဆိုတဲ့ဒီဖြစ်တဲ့ဇာတ်ကြီးပြောပြီးတဲ့နောက်ပိုင်းသူရဲ့မွေးတဲ့သားသမီးရဲ့ငါးတော်ကနေနှစ်ထောင်500ပဲတည်းရှိတယ်အဲ့လိုတွေဖြစ်တော့မိစ္ဆာတိအဘိဇာပြပါတော့တဲ့လူချင်းတ
ပစ္စည်းဥစ္စာလူချင်းနဲ့မတရားလို့ချင်းတရားသဖြင့်ပေါ့ဒီလိုစိတ်တွေပေါ်လာနောက်ပြီးတော့ကိုယ်ပဲအစဉ်ပြေခြင်းနဲ့လူများကိုပျက်စီးလို့တဲ့စိတ်တွေဒီစိတ်တွေဖြစ်လာတယ်အဲ့ဒီစိတ်တွေဖြစ်လာတဲ့တပြိုင်နဲ့သူတို့တွေဝေးတဲ့သာသမီတွေသူတို့ရဲ့နောက်မျိုးဆက်ပြာပထမ2500ငါတော့လည်း2500နော်2500အသက်ရှိတဲ့သူတွေကပြန်မွေးတဲ့နောက်မျိုးဆက်ပြာ1000ပဲအသက်ရှိတော့တယ်ဘယ်လောက်ပဲအသက်ရှိတော့လဲ1000ပဲအသက်ရှိတော့ဒီအဘိဇာမြာပါတိတုဝေဘုံလံကတိတုမိစ္ဆာတိတိဝေဘုံလမကမတိဘိကဝေပရိနလေးပါချက်တော်ချက်ပြီးတော့အဘိဇာမြာပါတိတုအဘိဇာဆိုတဲ့တမယပစ္စည်းကိုလိုခြင်းတတ်မှတ်မှုမတရားလိုခြင်းတတ်မှတ်မှုပြပါလားဆိုတဲ့ပစ္စည်းစီလိုမှုဝိပုလံကတိတုအဲ့ဒီတရားတွေပွားများလာတဲ့တည်းနဲ့မိစ္ဆာတိတိမာယာကျွင်းတဲ့အမြင်တွေမာယာတဲ့အယူဆတွေဟာဝိပုလမကမတိထပ်ပြီးတော့ပွားများရည်လာသည်ဒီမိစ္ဆာတိတိဒီအတွေ့အကြုံပေါ်ပြီတဲ့မိစ္ဆာတိတိဖြစ်တာနဲ့တည်းနဲ့သူတို့ရဲ့တတန်းဘယ်လောက်ကျန်လဲစောစောဘယ်လောက်ကျန်လာလဲ1000ထပ်ပြီးတော့တဝက်ထပ်ဝက်ဘယ်လောက်ကျန်လဲ500ပဲကျန်တော့တယ်မိစ္ဆာတိတိမာတဲ့အယူတွေယူလိုက်တာနဲ့တိုင်တဲ့တတန်းတထောင်ကနေ900ပဲရှိတော့တယ်နော်ဦးစင်းတော့မေးမှာဆိုကတ်တီးတာကတ်တီးတာတည်းကဟိုပါဠိတော်နဲ့တိုက်ရိုက်မှားမှာဆိုလို့လေတို့များဖွဲ့တယ်လေဆိုကြပါစို့အာရိဏတနာဘောတော်ကပထမတတောင်းရှစ်တတန်းတတန်းရှစ်တောင်းတတန်းရှစ်တောင်းတဲ့ရှင်တော်အာရိတနာကိစ္စတွေပြုလုပ်တယ်အဲ့ဒီကိစ္စမှာ7000ရှိတယ်နောက်ပါဏာတိပါဒာလေးပေါ်လာတော့7000ကနေ4000ပဲရှိတော့တယ်
Now Banari Bada Jump you the Mudawara Ipore, Mudawara Boro, Lidawani, Nadam Majido, now Biduna Wasari Pore, Biduna Wasaboro, Nadawani, Tadam Majido, now Gambedu Biza Zarari Polare, Alu Polaro, Tadawani, Adam Majido, now Pruda Wasari, Namabala Bari Polare, Nari Polaro, Adawani, Natanga Majido, a Biza Nebya Bada Polaro, Natanga Yani, the Tom Majido. Now, Baisa Digi Polaro, the Tawani, Aya Vishiro, Baisa Digi, we bowl and Gadaya, your dama, we bowl and Makaman. They go away and they run to the little bit of Baisa Digi, and you Baisa Digi, we bowl and Gadaya, Wamya Lara, they your dama, they are the Madi, and we bowl and get into Tavido, Wamya, and I be great. Imejama we bola eri dia doma gawari wamya larese adama rago matiya dambade sidi bola vi na ngaya adama matiya dambade sidi bode adama rago matiya dambade sidi le bode widama lobo anoju loji dambade sidi le bode maisa damo mare jine gule jengong yami. Tidu dhamri tu eritiya domari guamya larane dhamene duruya deha ngaya gani thabido dhwe wame blau vesimane niya gaza vesiro de Tidu dhamri tu vipolanga dedu imi dhamma vipolama gamandu didiyani guamya larane dhamene ayam pitiya aminai kaunzoa piwamya piuje chintiya dikule durire machinto ba เปียนี่ซ่าผอกดาเลยซะเนี่ยเนี่ยงาเสร็จจะมาซ่าผอกดาเนาะงาเนี่ยน่ะกระหม่อมซ่าผอกเลยเนี่ยงาเสร็จตะตันตะตันงาเนี่ยน่ะเนี่ยงาเสร็จจะมาซ่าพี่แล้วผอกดาบาลีซ่าผอกพี่แล้วสิอย่าไม่ดีอ่ะดาอมีโกเลยก้องซอนปิ้วซัวมันไม่ตีတော့บาอมีจีซูปิ้ดหมดอาเนลาพี่ไอ้เนี่ยซ่าอะเย็นเนาะตีเลยเนาะตาตีเลยอย่าเปียนี่ดาอภัยเยจีซูโกเลยก้องซอนเตียเมโลก้องซอนน้ําเลยตะวาอะเตเมญญะดายันโนรีเยจีซูอัปเปญญะตะปุญน
ပြေတကကောင်းကောင်းနားမထောင်ခြင်းမူအမိစကံကောင်းကောင်းနားမထောင်ခြင်းမူယန္တန်ငါးစကံကောင်းကောင်းနားမထောင်ခြင်းမူပုံနာရည်ရဲ့စကားပညာရှိရဲ့စကားကောင်းကောင်းနားမထောင်ခြင်းတော့ဘူးတဲ့မျိုးတွေမှာရှိတဲ့မိသားစုတွေမှာရှိတဲ့ကိုကြီးတွေအမကြီးတွေဦးကြီးတွေဦးလေးတွေဒေါ်ကြီးတွေဒေါ်လေးတွေစကားတွေကိုလည်းကောင်းကောင်းမွန်မွန်သူတို့နားမထောင်ခြင်းကြတော့ဘူးတဲ့ဒီစိတ်တွေဖြစ်ပြီးဘယ်တဏ္ဍာမှာစဖြ
Siddha Bazaayika, Kule Siddha Bazaayika, Jigere Kuhiri Amajiri Yuriye, Tururiye Dagaayu Kongo Nama Taunyino, Sabido Bapchini Dresuye, Imedo Dambedo Webo Langadiyadu Didiyariya Sabido Kwamya Lare, Tita Tadana Ari Tadawadi, Alo Pchilare Tadawadi Adwe, Ayubi Prihaayi Adadile Soyo Lavi, Ami Boma Madida, Ami Boma Madida, Yandanga Boma Madida, Pinyashi Boma Madida, Koi Amaji Uri Uli Doji Doji Boma, Amaji Uri Boma Madida De Turiha, Bapchilala, Bapchilala Se, Ayubi Prihaayi, Turu Adadi Saulavi, Adad Yalau Mishiro, Adad Ture Ngayu Enad Dide, Now Bapchilala Se, Wono Bi Prihaayi, Yodhi Gala Yalau Machorova, To di wadi lao chodhi lehi, nao lame hadi lao ma chora uru. Wono pi prihaayi yodhi le, soyo nami yodhi le ma chora wa. Tita ayu nami adhari le, soyo prihaaya na. Woni nami yodhi le, soyo prihaaya na. Soyo lare adhari adhada. Palao le shime suye de atatiya wata tata yuga. อันนี้เนี่ยงาเสด็จแต่ชีดเมเนี่ยงาเสด็จแต่ชีดเมเด้ออันนี้เนี่ยงาเสด็จชีดเมโลดานะดูเหี้ยวดาตัดตาตุรุเนี่ยมวยเด็ดตาตุมีเดียเนี่ยเดียแต่ชีดปุ๊บตาตาตุมีโดดีเห็นตรงชิกงมีเนี่ยงาเสด็จแต่ชีดเมโลดานะดูเหี้ยวดาตัดตาตุรุเนี่ยมวยเด็ดตาตุมีเดีย
ตะยาเวอะเสิรุเมบะลောက်เปอะเสิรุเมอะริตะตะมาโกโตกอระบะญะซอพะยาป่วนมีเตยาตะตะมาตุพะยาป่วนมีเนาะสะเวเดอี้ยงสาตวินเลอะจังไอ้บาบิมาลีเขมะปันไถลุปันใจไข่จูอะป่วยเยโกตะงงโลจัมมาติปัญญิลุเขเกลีเจ้าเนี่ยอ๋องก้องพี่เกลี สเวเรเลโยสเวเรโยชื่อเด้สเวเรเลโยสาตวินเนี่ยอาจารย์ไอ้บาบิมาลีเขมะปันไถ่โนปั้นแจไข่จုံมาลีเขโนมะปันไถ่โนปั้นนี่จัดนี่ได้ไข่นี่จုံเด้อะป่วยเยโกตะงงโนจัมมาติอป่วยนี่กုံบ้าเป๋ตะงงโนจันติเด้อะป่วยเยโกตะงงโนจัมมาติปัญญิลุเขเกลีเยเจ้าเนี่ยอ๋องก้องพี่เกลี มิงคลีนี่จ้ะบัญญินุคิงเนี่ยเจ้าเนี่ยอ๋องก้องพี่แกนี่บ่โตยอกจ้าลีนี่จ้ะบัญญินุจุ่หมองจีเยเจ้าเนี่ยอ๋องก้องพี่แกนี่บ่บัญญินุจุ่หมองจีเนี่ยบ่ชื่อเราสกลุนี่ละเลยนะจุ่หมองจีแต่แม้ลูกของลูกจุ่หมองจีจุ่หมองจีสรแล้วยอกจ้าลีนี่สรอ่ะบ่คิงคิงลีนสรสุตมิลีสรอ่ะบ่สเวลีอยู่ชื่อเด้สเวลีอยู่มา สาตวินเนี่ยอาจารย์ไอ้บาบิมาลีเขมะปันไถ่อยู่ปั้นแจกไข่ปั้นนี่ปั้นนี่จัดนี่ได้ไข่เนี่ยจုံเลยเด้อป่วยเยกုံตะงงโลจัมมาติปัญญิลุเขเกลีเนี่ยจองมีเนี่ยอ๋องก้องพี่เกลีโตบัตตะกะตะมาพะยางาสุขเวลิ้นสุเป็ดมีตัวมีเด้อสเวลิ้นสาตวินเนี่ยอาจารย์ไอ้บาบิมาลีเขมะปันไถ่อยู่ปั้นแจกไข่จုံพะยานี่ปัดตัวได้ไข่เนี่ยโตดิจုံดีเด้อป่วยเยกုံตะงงโลจัมมาติป่วยนี่กုံตัวไปแม้ တကုံတော့ကြံသေးတယ်နောက်တစ်ခုပြန်ကိုကြံသေးတယ်ဗန်ရီလူအမေပြုံးရဲ့အမေအเจ้าနေရအောင်ကောင်းပြီးခဲ့လေကောင်းနေပြီလားဒါတွေလောက်ထားတဲ့ဆိုတာဒီသမထတွေဝိပဿနာတွေဒါနတွေလာဘာဝနာတွေလောက်ထားတဲ့ဆိုတာအဲ့ဒါကောင်းပြီးတာပန်ရီလူများကောင်းပြီးတာတဏှာတွေတိလာတွေဘာဝနာတွေသတိတတ်ဉာဏ်များလောက်ပေါ်လေဘဝတဏှာမပြတ်သေးတော့ဘုရားနေတွေ့ ပြတ်သွားပြီဒီဝါဒီယုတ်ဒီခန္ဓာနဲ့ဉာဏ်သာဖြစ်သွားပြီဆိုရင်တော့ပြီးသွားပြီနော်ခါတည်းတည်းကြွရုံပဲရှိတော့ပြီပဉ္စလူခေခင်လေးရဲ့အကြောင်းတရားအောင်ကောင်းဖြစ်ခဲ့လေတို့ဘုရားဝတ္တတတာယုကပုတ္တာအဟိတုံဝတ္တတတာယုကတို့ဘုရားအနှစ်တရားတဏ္ဍာမှာတို့ဘုရားပွင့်ပြီဘလောက်တဏ္ဍာမှာပွင့်လဲအဲ့ဒီတရားတဏ္ဍာမှာစပြီးတော့ဘီယောဘီမံမပြီးတော့ပါအမေယောအမေမံမပြီးတော့ပါအကူကြီးရဲ့အမက
ตุเปียปริณีเวตุเปียปริณีเวอยู่รอพระเจ้าตัดโดยเจ้าชื่อสรเอา 不为得你没个人多得没有人，一面的没有得那得到大有那不得不为得你。别个人没得那来，就那里就那么多。哎，这样的单我打得到有那，这样的单嘛，我偏偏一路偏偏的到白马，这样的单是的，对的也。为哪的？他的米的哈的，生的白的是罗的，生的的单要比，老白的是，就生的倒没有了。没有万百的，没有没见的吧。 เนาะตะชุตะเนตะตานตะมีนะเนตะตานตะมีลิงาช่องเนตะตานตะมีเนี่ยตีตัวละไม่ใช่ล่ะจิล่ะจิล่ะอะหลุไม่ตีหูเด้เนาะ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 ส่วนรู้สิดุริยะตะตันสุบๆๆๆตัวละเส้นเนี่ยที่ยอมเส้นเนี่ยตะตันที่ยอมเวินตะดิไม่กวยตอตะเมียวอีเมยันอีเมตะมะโลตะนะตะตาโหตายุกะพุทธะโพวินตะดิไม่กวยปริณะเลวะจะตารู้จิตมีโตตะเมียวโพวินตะดิโตตะเมียวตัวกามายันอีเมตะมะโลตะนะอีดุตะโดย ตถาวตายุคันสนิทตะตันอตัยสีสีโตพุทธาตานตมิโตติโพวิตันติภิกขุลัตตังเตยะตะสีเรตุริโตติจาเรคนะสะกันเนตะตันสีเรตุริยะเปญมุยิตะชุสนิทเปญสีเมเรสนิทเนเตยเมสนิทมะตังเกเนเตยเม
ဆိုတော့ဘုရားသခင်ကလည်းလည်းနေနေရမယ်မင်းလည်းမနေရဘူးဘုရားသခင်ကနေကြွရင်လည်းကြွသွားမယ်မကြွရင်လည်းမကြွဘူးဆယ်နှစ်တန်းဆိုတော့ဆယ်နှစ်နဲ့တင်လည်းတင်မယ်ဆယ်နှစ်မတိုင်ခင်လည်းတင်ပြီးအရင်တော့ကအဲ့လိုမတည်ကြဘူးတဲ့နော်တုတ်ခုတချို့ကလေးတွေဆိုရင်ဟိုအမိဝမ်းပဲနေပါတယ်မတည်ပါဘူးချို့ဘွေးဘွေးချင်းတည်တယ်တချို့တနည်းနည်းတန်းတန်းမှတည်ကြတယ်ဆယ်နှစ်တောင်မရောက်လိုက်နော်တချို့
نتا يوميا لشيزي كوزي ديانا اي وجهه تابا ونا يوجد اي سنه تا يوميا بكوي شنطه شنطه ملوكي لولاديها بنسى وديكا كوماليكا الامبليا بويتاني شنطه شنطه เสด็จตัตตวตายุคเกตุเสด็จตัตตะยอกปิสุยะมะนุเกตุดุตาเตยเป็นสวดีกากุมาริกางาเนอายุเอชื่อได้ยอกจาลิเดเมงกะเลดิกาอลันปริยาบวชตันติตุรุเดเทญญะละทะอยู่จาลิเมงาเนเดเทญญะละทะอยู่จาลิเมเสด็จตัตตะเจ้าตุคุณะสังฆะเนตัตตะตองจิจิตุงเงเงโรวะลิ ตุงเงเงโรวะลิตุงเงเงโรวะยองปิสุลีดิเนบาญาสามีจุโลโกเรทีไวซุซุเนจาเงเงโรวะตุบวะเปโจจาก้องโลอองปิเดสติโรอุซุโนเงเงโรวะซุเดชิคลีดิชอกซ่อเดบาญาดูดิเยซ่อฮูดาเปตะเปดูตะตันปาวะเนชิเดติปอนเนาะตะซ่อยะปิจาละฮะตะโจ 53อะติเปียงลีโกลงลีเนตะโจกองลีเนกอมมานลีเนสะลิงกาเนอะติดูเวซ่อเน အခုနောက်ပိုင်းကလေးလေးတွေကပေါ့စာလေးတွေကဖေးမြောင်းကိုရှက်တယ်ရှက်ရှက်ရှက်ဖြစ်နေတယ်အဲ့ပေါ့စာလေးတွေကသူကကိုတက်ပန်းတက်နေပြီနော်အဲ့ဒါဆိုတော့ပေါ့စာလေးတွေကကိုတက်ပန်းတက်တဲ့စိတ်ပေါ်တယ်ကိုတက်ပန်းတက်တဲ့စိတ်ပေါ်တော့ပေါ့စာလေးတွေကအိမ်အောင်နေကြကြတယ်ပေါ့စာလေးနဲ့ငငယ်လေးနဲ့သားလေးတွေမွေးကြတယ်ငငယ်လေးနဲ့သားသမီးတွေမွေးပြီးတော့ငငယ်လေးနဲ့တီးကြတာပေါ့နော်တို့တပည့
မြွင့်အောင်မြန်မြန်ဒီအောင်သိပ္ပံဒီတွေနဲ့ကျူးစမ်းကြတယ်နိလူတွေမှလည်းကြည့်ကြည့်လူတွေမှလည်းဟိုတချို့ဆိုလို့ရှိရင်သူတို့အသက်တန်းတူကြတယ်နော်သူမြန်မြန်သူတို့မြန်မြန်စနေကြည့်ကြတယ်ဘုရားရှင်ဓမ္မဝဒယုဂေသူဘိက္ခုပရိနိဗ္ဗာန်ဝါချက်သားတို့ချက်သူတွေအဲ့ဒီစနေတတန်းရောက်ပြီဆိုရင်ငါးနှစ်ရှိတဲ့အယူသမီးတွေအမျိုးသားတွေကအလံပရိယာဘဝိတန်တိသူတို့ထိငါလက်ထပ်ယူကြလိမ့်မယ်တမ္ပဝတ္တယုဂေသူအဲ့ဒီစနေတတန်းဖြစ်ကုန်ကြတဲ့လူသားတွေဟာမလူတည်သူလူသားတွေရဲ့တန်တမ္မာဘိက္ခုပရိနိဗ္ဗာန်လေးပါချက်သားတို့ချက်သူတို့ဣမန္တိရတ္တဏိဣယသာတို့ဒီအန္တရဒါယိတန်ဒီကွယ်ပြောက်ကုန်တံစနေတတန်းမှာဒီယသာတွေကွယ်မယ်ပေအရသာတွေကွယ်ပြောက်မလဲဆိုရင်ဓမ္မဝတ္တယုဂေသူအဲ့ဒီစနေတတန်ရောက်ပြီဆိုရင်တရားချီတံဥပမာအဖြစ်သဗ္ဗိသောဘံနဝနိတံစီဟုတင်းလန်စီမတုပြပါဠိတံတင်းလဲလောနံသာအတ္တရဒါယိတံဒီအဲ့ဒီအရာတွေကွယ်ပြောက်နိုင်မယ်စနေတတန်မှာတဲ့သဗ္ဗိသောဘံကွယ်မယ်ဘာကွယ်မယ်တဲ့လဲဒါဆိုလို့ရှိရင်တို့95နှစ်တတန်အနေနဲ့နှံ့ကြည့်ရအောင်ထောပတ်ဟိုးရှိတော်ဆိုထောပတ်တွင်သုံးခုနောက်ပိုင်းထောပတ်သုံးတယ်လားထောပတ်သမင်းတို့သုံးတယ်ထောပတ်နံပြားတို့သုံးတယ်သုံးတော့သုံးတယ်ရှိသေးတယ်နော်ကိုကွယ်လုံးဝပျောက်သွားတယ်မဟုတ်သေးဘူးနော်အသုံးတော့နင်းလာတဲ့သဘောရှိတယ်တပ်ပြီးထောပတ်တော့နဝတိတံစီဦးတဲ့စီဦးလဲကွယ်မယ်မေယုံစီဦးစီဦးစားဘူးလားစီဦးစားဘူးလားသဘောပါသဘောမတည်ဘူးလေကဲဒီရွာမမတည်ဘူးဆိုရင်ကိုရဲလည်းပြီးစီဦးအဲစီဦးဆိုဟုတ်တယ်ဟုတ်လားတော်တော်ချားတယ်ကွယ်သွားကိုဖြစ်သွားတယ်ဒီရွာလေးကဆောင်မတည်ဘူးဆိုရင်တို့တွေကမတည်တော့ဘူးနောက်တော့နောက်မျိုးဆက်တွေကိုဆုံးဘုရားရှင်အဲ့ဒီစနစ်တတန်းရောက်ရင်တပ်ပြီးသောဘပြောက်မယ်တဲ့ပြောက်တယ်ဆိုရင်တော့ဘသောဘပြောက်မယ်တို့95နှစ်တတန်းမှာမပြောက်သေးဘူးတော်တော်ပြောက်စီဦးမရှိတော့ဖြစ်တာတပ်ပြီးသောဘနွားနေတဲ့စီဦးတော့တေလန်စီတဲ့စီရတော့မပြောက်သေးဘူးနန်းစီတို့ပဲစီပါညာတို့တွေတောင်းနေတယ်တေလန်စီမတုပြားပြားရှိတယ်နော်ပြားမြေဝင်ဟိုနောက်တော့ချစ်တာအုံးရှိတယ်ဒီနောက်မှာပြားအောင်လို့ပြောရစီဆရာလေးကအဲ့နောက်မှာပန်းလဲတယ်ဟိုတကဟိုကိုရင်အပြားအောင်အပြားအောင်ဒီအခွင့်နဲ့ပြတယ်ဆရာလေးကိုလိုက်
tapi coba nuani dan siu tilan si madunya lalu ku panik dan tele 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 dong masih dalam kedai masih dalam kedai panik dan tele lalu ku lona sa pali sedong ni cukup dalam zaman lewat bawa coba ye siu ye si ye pia ye tele ye sa ye Eri yana chong yu se nite dhamma kwe me piang me re. Eri zero dhubu. Kuna zang nite dhamma tapi toba. Shidira na? Mkwe dhe shidira. Nama nite si u kwe dhwami. Kwe dhala pshita hai. Dung nam du di yuari nong teng da tiro. No? Tila si shidira. Nasi pedi panya kukwa. Madhu piang shidira. Pani dhan tila. Tila shidira. Shiro. Lohan saa saa rishi. Hala suru. Yana chomyo sene tadama yana chomyo kwe me lu miyazo yama miyuna meyna. Sene tadama yana chomyo kwe me suru. Agu kune se ngane tadama yana bane miyuk kwe me. Suzu wong chomyo. Bane miyuk kwe me le suru. Miyuk lo kwe lai. Si uye. Ten le ye. Adi miyuk kwe lai. Vajan le le suru. Toba ye. Si ye. Ya ye. Sa ye. Dame shi. เยเจกรณ์ยันติกาอิมานิรัตตานิอิยะตาชองโยโตติอันตระตายิตันติกวยเปี่ยวกงละตันเสนิตระมาดาริกวยเมเตตันตาวะตายุเกตุเบิกขุเยมะนุเตตุกุรุโรตะโกเอกังโพสนานังบะวิเตติเบิกขุเยเวนะเลวะจะนะโลจะนะมิโรตันตาวะตายุเกตุเอริเสนิตระตังโกยอกปิสุยิน มโนเตตุลูตาติสาตองจาเดสาตองติเจมามากุรุโรตะโกลูทะเมนติเอกังโพสนานะอัญญะสงทะเมนติโพยตะติผิดละตังกุเกสิสะกวยทะเมนโลหาญุวะอริกาจายะอะกองสงทะเมนผิดเมเอลุอะยาสามาโลญะญะอะเดมะชีญะญะอะเดมะโตเวเนปะติเวณีโรมาลุเนาะตันตองอริกาจายะ ဒီထာပြီးဥပမာအပြင်ဘိက္ခူရေချက်သားတို့ချက်သမီးတို့အိတာရေရကုအကာနဲ့တာလိမန်တော်တနောအကံဘောဇနာနံတလိသမင်းဒီအကံအမြဆုံးသမင်းဘောဇင်ဒီဘုန်းတိဖြစ်တဲ့အခုခါမှာတလိသမင်းဟာအကောင်းဆုံးလို့စားတယ်ဘယ်တဲ့နောက်ခါကျရင်အဲ့ဒီလူသမင်းသကွဲသမင်းကိုအကောင်းဆုံးဖြစ်စားကြမယ်ဘုက္ခူဆိုရင်တော့ဘောဇံသမင်းတို့ဘာလို့ပေါ်လဲအဲ့သမင်းကိုအကောင်းဆုံးပဲစားတယ်လို့နောက်အဲ့ဒီဇနစ်တဲ့တန်းကျရင် ลุธเมอัลลอฮ์จันทันเดธรรมินโกโตริสาจาไลเมอีวาเมวาโกเบกวยตันตาวะตายุเกตุอีวาเมวาอิตุตานิเบกวยฉิตาโรฉิตมิโรตันตาวะตายุเกตุสะนิตตะตะยอกปิโซยะมะนุฏติยิตุตุตาเทวากุรุโรตะโกกุรุโรตะโกโลลุธเมโกเอกังโพสนานะอัญญะสงยะตาหุยิโพยตะติผิดเมโตริสาจาไลเมอะลุฮ้อปิโรพะยะเจ็บบิบาฮ้อเลเซ ตันตังอุตังยุเกตุเบกวยมโนเตตุตัตตะกุตละกัมมะปะทาตัปปินะตัปปังอันตระตายิตันติเบกวยปะรีนะเนวะฉะตะรุจิตตมิโรตัตตะอุตังยุเกตุเอริสะเนตะตังโกยอกปิสุยิมโนเตตุลูตาตุเยตันนะมาตัตตะกุตละกัมมะปะทากุโตกัมมะปะราเตยเสวะหาตัปปินะอะจุ่ยเมตัปปังอะลองซองอะกงลุงอันตระตายิตันติกวยเปี่ยวกงละตัน กุตุเตยเสวะทานะทีละภาวนาอภัสสนะสัตติยะภิอะริกุตุเตยเสวะลงวะลงวะกวยเมไม่ရှိတော့ဘူးတဲ့กุตุเตยเสวะกวยเมတဲ့လားမကွယ်ဘူးတဲ့လားကုตุเตยเสวะกวยเมပါရိဝေတိသံရှိမလဲဆိုရင်တတ္တအကုသလကမ္မပတ္တအတိညာတိပိဋ္တံတိဘေကွယ်ပိဋ္တံလေးဝါချက်သားတို့ချက်သမီးတို့တတ္တအကုသလကမ္မပတ္ထာကုตุเตยเสวะกวย ပြီးတော့အကုသိုလ်တရားစေပါအတိပြတိပိဋ္တံတိထောပလတံအကုသိုလ်တရားတွေပဲထောကသွားမယ်တဲ့ဘုရားရှင်ဘေကဝေစေတနာတို့ချက်သမီးတို့တတ္တဝတ္တယုဂေကိုအရိစနစ်တဏ္ဍယောက်ပြီဆိုရင်မနုဿေတုဒုသနိယေတဏ္ဍမကုသလံတိပိကုသိုလ်ကောင်းမှုဟုသောအမိမြတိတိနာဘဝိတတိမရှိလတံစနစ်တဏ္ဍမှာကုသိုလ်ကောင်းမှုဆိုတဲ့အမိကိုမရှိတာတဲ့ ဒေဂွေဝိရိဏေဝါချနာရေချသမီးတို့ကုတောပါဏကုတလသကာရကောတဏဝဒယုဂိတုစေနေတနယောပိဆိုရင်မနုတေတုလူသားရေတဏမှာကုတလံတိပိကုသောကောင်းမှုသောအမိတိနာဘဝိတတိမရှိလတံ
กุโดปานะกุตละตากาละโกกุโดปานะกุตละตากุโดก้องหมู่ปิゅเดปกโกดีกาอเปมมาชื่อว่าတော့อันนี้เดกุโดก้องหมู่ဆိုတဲ့အမည်ညတောင်မှမရှိတော့ဘူးဆိုရင်ကုသိုလ်လုပ်တဲ့သူစားဘယ်ရှိတော့မလဲကုသိုလ်ကောင်းမှုလုပ်တဲ့သူအဲ့ဒီခါကျရင်မရှိတော့ဘူးတဲ့နော်အဲ့ဒါကုလက်တဲ့ရှိတော့ကုသိုလ်ကောင်းမှုလုပ်ထားကြဟိ သာသာဝဒယုဂေသူဘိက္ခုယမနုဿေသူယေဈေဘဝိတ္တံတိယမိတ္တယံအယမိတ္တယံအာသမိညာတာအပြမညာတာနာကုတိစိတ္တပဇာယိနောဘိက္ခုယပရိသနေဝါဇနာရေသမိတို့သာသာဝဒယုဂေသူအရိစနေတတံကိုရောက်ပြီးဆိုရင်မနုဿေသူလူသားတိဟာအမိတ္တယံအမိနိုင်ကောင်းစွာပြုအပ်မဲ့ဝတ္တေနဘဝိတ္တံတိမပြုတော့ဘူးအပိတ္တယံတာအာသမိညာတာ ကိုကြီးဒီအမကြီးဒီအဖေဒီအမေဒီအဖိုးဖွားတွေသူတို့အပေါ်မှာကောင်းစွာပြုလို့ဝတ္တရားတွေသူတို့မလုပ်တော့ဘူးမလုပ်ကြတော့ဘူးเนาะနောက်ဘာလို့မလဲဆိုရင်တေပု္ပ္ပဇာဘဝိတ္တံတိပူဇော်မှုတွေလည်းသူတို့မလုပ်ကြတော့ဘူးပတန်တန်တိချီမန်ခံထိုက်သူတွေဖြစ်ကုန်လတံအခုခါမှာတဲ့ပြေသာတိ အခုခါမှာအဖေကိုတိတတ်တဲ့သူအမေကိုတိတတ်တဲ့သူဆရာသမားတိတတ်တဲ့သူမိဘတိတတ်တဲ့သူအကိုကြီးအမကြီးတွေကိုတိတတ်တဲ့သူတွေကလူတွေကကြီးကျူးကြတယ်။ဘုရားလက်ထက်ကကြီးကျူးတယ်။အခုတို့အချိန်ရှိလေကြီးကျူးကြသေးတယ်နော်။အဖေဘောတိတတ်တယ်အမေကျူးသူတိတယ်အမေဘောတိတတ်တယ်အမေကျူးသူတိတယ်ဆရာသမားကျူးသူတိတယ်အကိုကြီးအမကြီးတွေဦးကြီးဦးနဲ့တော်ကြီးတော်လေးဖိုးဖွားတွေကကျူးသူတွေတိတတ်တယ်ဆိုပြီးတော့ခု
အဲ့ဒီလိုပဲတဲ့စနစ်တန်တန်ရောက်ပြီဆိုလို့ရှိရင်တဲ့အဖေကိုပြန်ပြီးတော့ပြောရတဲ့အမေကိုပြန်ပြီးတော့ပြောရတဲ့ကိုကြီးအမကြီးကိုပြန်ပြောရတဲ့ရဟန်းတန်ဃာကိုပြန်ပြောရဆင်းရတဲ့လူတွေကချီးကျူးကြနိုင်တယ်တို့ခုနှစ်ဆယ့်ငါးနှစ်တန်တန်မှာကြည့်တို့ခုနှစ်ဆယ့်ငါးနှစ်မှာတဝက်တဝက်ဖြစ်တယ်သတိထားကြည့်အဖေကိုပြန်ဆင်းရတဲ့သူအဖေကိုအဖေအဖြစ်မှဆုံးမချက်ဆိုတဲ့လူတွေ
ai ma ho dai ape shi kha ro wa ape yo ape jesu ti le de tu du ri chi yu le ame jesu sia thama jesu tan ga ri ye jesu pinyan shi ri ye jesu a ko yi ma yi u ri u ri do ri do ri ye jesu ri ti tat de tu tu ro paw ma ti tat de tu de ho du ri ya chi chu de de a ku a ri 85 ne tu a byo da ro sa ni ta dan win jin lo byo da sa ni ta dan lo byo lo tu 85 ne ta dan ma ya ma ya ga ta myo ri chou ni ya bi ya A pio say it at the, a meal say it at the, a pio pinch my son of chin, a meal pinch my son of chin, Yahanango say it at the, T. Waji, Matigi, say it at the, Julia Chitu Dali. I know eat him up. Summon a chocolate. Tables are the way that you put down Baza, Chitu Dali made it, but the Tabi big way, Idana, Midiana, Pidiana, Damiana, Jamena, Kulis, it up as I know, Bozaza, Padana. Kukama, Piri, Miri, Boma, Nagari, Boma, Siana Maria, Boma, Gui, Maji, Boma, Dinaji, Boma, Dita, Turingo, Duringa, Chiju, Dandalu. Now come a Pimi who say it, Pimu Yamido, 2 years, Jayedu, a Pimi who Yamido, Tayedu, Yandangari, who Yamido, say it, Tayedu, Duringa, Chiju, Javali, Pyongyan, you know, Tasin, and I could present at the Dama. ชุดเนี่ยนี่อโจล่ะเนาะอะแล้วเจ้าผู้เรียนเตียงกองซีไปดาโหเนี่ยกัดซูเนี่ยไม่ใส่จักเนี่ยอาโกชาโหเปลี่ยนสินเนี่ยบอกดาเอาไปจิกัดใส่โกใส่พญาศิษย์จิสักกะโหนี่ตะมาเดชาฮอดาตะตันเนี่ยละส่งลาไปทีนี้ส่งๆๆๆลาไปจิกัดนี่ใส่ตรงมากูกะอภิเมฆสกานาถองเนี่ยดูน้ําไม่ถองเนี่ยดูจิจิชื่อรอสิใต้น้ําถองดูจีมีบาเสียตะมาเนี่ยสกากูนอกไปกูนี่မျိုးเส้นลงมาซะพี่တော့ ဖေမေစကားကတမျိုးလေးတစ်ချက်နော်ဟိုရှင်တော်ဆရာသမားကျင့်ဝင်ရှိတယ်တပည့်ကျင့်ဝင်ရှိတယ်ဆရာလေးတပည့်ကျင့်လာမှုကျိုးစီးသံမီလုံကျွေတင်တွေတင်သွင်းအယောတပည့်ဟိုမချွတ်ငါးခုသာတပည့်ကျင့်ဝင်အခုကျတော့လာမှုကျိုးစီးဖို့တော့လာမှုထွက်ပြီးဆရာတော်လာပြီဟာအဘေလာဆရာမလာပြဆရာလာပြလို့လာမှုကျိုးစီးဖို့တော့လာမှုထွက်ပြီးလာရင်ဒီကတော့လက်မဆုပ်လာမှုတော့ပြည့်စစ်ကုန်ပြီ
อีวามิโอโกเบกเวดานาวะตายุเกตุมะนุเตตุเยติโมวินันติอาอัมมิตติยะตะอัปปิยะตะอัตตมิญญะตะสัตติยะภิเจปุจจาสะโพธิญาณิปะตันตาสะอภิริมิริโพมังสยะสมาริโพมายันตังกาลิโพมังฉิจิวาจิริโพมังอุจิอุลิโทจิโตลิริโพมังเปญปิโดมะติตะเตสุเสเตสุเรตุเรโกปุจจาสะจีวันจาลิเมปะตันตาสะกุโซจาลิเม ชิจุปุโซจาลิเมจ้องเปญนี้ก็ขึ้นจาลิเมตะตะวะตะยุเกตุเปกขวีมนุเตตุนาโพวิตติมาตาติวามาตุสาติวามาตุดาลีนิวาอัสริยะเมปริยานิวากรุกานันตายาตาติอะหิสนิทตะนะยอกปิสุยิอมีเวอมีเยปิตาสุริเวสินาเวสินาลิงกรุติวาเมอยู่เวเยลุกรุติมะติตะตอบา တံပိတံလောကဘဝိတ္တကမိတ္တတိသူတို့ဒီရောရှက်ကုန်လိမ့်မယ်တဲ့ယထာအာဇိလကကုက္ကုဒါဒုက္ကဒါလောနာတေကစိတ်ဒီဝတ္တီသူတွေကဲ့သို့ရောရှက်ကြလိမ့်မယ်အမိနဲ့သာအဖေနဲ့သမီးအဲ့လိုရောရှက်ကုန်လိမ့်မယ်နော်ရှင်းတော်မရှိဘူးအဲ့နောက်ပိုင်းမှာ90တို့တရားနဲ့ 90ကနေတက်တက်မှမရှိဘူးเนาะအဖေကမိုးပြီးတော့သူသမီးလေးကိုဘယ်လိုပြုမှုပြီးလို့ဆိုတာမျိုးအများကြီးရှိတာเนาะအဲ့လိုရောရှက်ကုန်နေတယ်စိတ်များကဲ့သို့ဝက်များကဲ့သို့เนาะအစီလကကုတ်တာချက်တွေကွက်တွေဖြစ်မယ်ရောရှက်ကုန်နေတယ်ဒီကတည်းစိုက်ပြီးအဲ့ကတည်းမစိုက်ခင်လှုပ်ထားကြဟာ တဏှာဝတ္တယုဂေသူဘဂဝေမနုဿေသူတေနံတတ္တနံအိညာမိညာတေဘောအာဃာတောပိစုပတိတောဘဝိတတိတေဘောဖြာပါတောတေဘောမနောဘရောတောတေဘံဝတေကစိတ်တံဝတကစိတ်တံဘေကွေပရိနာလေးမှာကျသလိုကျသမိတို့တတ္တဝတ္တယုဂေသူအဲ့ဒီစေတတံကိုရောက်ပြီးဆိုရင်မနုဿေသူလူသားတေသနာမှာတေနံတတ္တနံအိညာမိညာပြီးအချင်းချင်းတေဘောပြင့်တံသောအာဃာရောအပြည့်ထွေခြင်းပြီးပိစုပတိတောပျက်စီးလိုခြင်းပြီးဘဝိတတိဖြစ်တတ္တံ အဲ့ဒီစနစ်တဲ့တန်းရောက်ပြီဆိုရင်ဒုရီယအချင်းချင်းနဲ့အိညာမညာအချင်းချင်းတိတ်ဖို့ပြင်းထန်တဲ့အာဃာတော့အမျက်ထွက်ခြင်းဖြစ်မယ်တဲ့ပိစုံပတိတော်ပျက်စီးလိုတဲ့စိတ်ကိုဖြစ်မယ်ကြောင်းနဲ့တယောက်ကိုယ်ဟာလုံးချင်တဲ့ကွာမကျင်တဲ့ဘူးဆိုတော့နဲ့သူ့ရဲ့အနာမှာလက်နက်ကရောက်ပြီးသားပဲသူ့ကိုတနက်နဲ့ပြစ်ချင်တဲ့စိတ်ဖြစ်တဲ့နဲ့တနက်ကရှိပြီးသားဒါနဲ့ထိုးချင်တဲ့
ကိုယ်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 
سي موزرا غا تو كون بي غو چان ماو سون دي مو چان ماو بي دي موزرا زواري يي زواري ساي يامي اچي تينا ني ساي يامي اچي غا ني مو ارا تو كون بي غو چان ماو بي دي مو ها زواري يي يامي اچي زواري يي كني جا غا ما زواري يي كني جا ما مو ا دا يو بي دي دي كني جا ما مو ا دا يو اي كا زو اي مو ا وي درون بي غو سي مو با مو دي لي سي โมรีมาเป็นชัวร์เลยกูเลยตะกะตะกะยัวเลยตุ้ยมันสบายดีปิสิกุมเป็นอุตตมะดีปิสิกุมเป็นเปตมะดีปิสิกุมเป็นปิสิกุมเนาะบาเพ็ดเลยสรุปสร้างวินีจี้ไก่เนาะบาเพ็ดมาเลยส่วนนี้เนี่ยญาติอุตุมะมันเป็นเนี่ยญาติอุตุมะมันเนี่ยอี้อภิญโญสร้างต่อออกได้ตะกะอัตตะไม่ရှိတော့โยคะฤทธิ์ทุมเป็นบาเพ็ดเลยสรุปดูดิกูจิเตียเนี่ยดูบาเพ็ดเลยเนี่ย ดูดิกูเจียนเตียนเป็ดตาเนี่ยซ้ําไปแล้วมูนาตาเนี่ยนาตาเนี่ยนี่ดูสิซุบพี่တော့ฉิ่มมันไม่ยอมพี่တော့ดิโลผิดมั้ยลูกดิโลสวยเลยเนาะไอ้ด่านี่อเมียนมาจုံมะเนียอูละจုံเนียล่ะจုံเนียได้เนาะตะดีท้าจ๋าดีท้าจ๋าฉิตาโลฉิตะมี้โลอะหลุผิดล่ะสิรู้สิดูดิน้องมันอสาดิช้าล่ะมั้ยเด้ซีบ้อยดิโลอ่ะแค่ล่ะมั้ยบวชยัดจีอ่ะน่ะตัดชินอ่ะน่ะซีบ้อยช้าแค่ล่ะมั้ยไอ้เบ้ไม่ใส่เก๋มึง อากูอาตายะชิอองลงจักเวเตียนตมะอากูอาตายะชิอองลงสีบาเลอากูอาตายะชิอองลงจิตตารุจิตตมิรุอุกุขะมาเตมีตาสุรีหีญุจะเต
ရက်ွက်မှာရှိတဲ့သူတွေညညွတ်တယ်ကျွာတွေညီကုန်းတွေမှာရှိတဲ့သူတွေညညွတ်ကြတယ်တဲ့နောက်ခါမှာအဲ့ဒီကျွာတွေညီကုန်းတွေမှာရှိတဲ့သူတွေလူစုပွဲကုန်နေတယ်အဲ့လိုပွဲပြီးဆိုရင်စွိုင်းလုံးလို့လည်းမကောင်းတော့ဘူးတဲ့ကုသိုလ်ရေးလုံးလို့လည်းမကောင်းတော့ဘူးတဲ့နေရတာလည်းပြောစရာမကောင်းတော့ဘူးတဲ့ဒီဘေးကြီးဆိုင်နေအဲ့ဒီဘေးမဆိုင်ခင်မင်းတို့ဘာကောင်းအားထဲရှောင်လောက်တာရက်ွက်တဲ
တယ်နေရတယ်အဲ့ဒါအနာဂတဘုရားတို့ကဟောတာလေငုတ်တို့ဘုရားအပြင်မှာအဲ့လိုမျိုးဖြစ်နေပြီလားမဖြစ်သေးဘူးလားသုံးတက်ကြည့်နော်ဘုရားဟောပန်သလားမှန်သလားသုံးတက်ကြည့်နော်နောက်ဘုရားရှင်ကတော့ပြည့်ပြည့်ချက်သားတို့ချက်ပြီးတို့တဲ့အခုအခါမှာငါဘုရားရဲ့တပည့်သားတန်ခါတယ်သူညီစွာဥပုပ်ပြုတယ်သူညီစွာယောဟန်တရဇံမှုပြုတယ်သူညီစွာတရားအထုတ်ကြတယ်သူညီစွာတရားရှုမှတ်ကြတယ်သူညီစွာဆုံးဖို့ကြတယ်သူညီစွာပရိယပြိပတ်သီလသမားကြီးပညာကျင့်စဉ်ကျင့်ကြတယ်တဲ့နောက်အခါမှာငါဖခင်ရဲ့တပည့်သားတန်ခါတယ်သူညီစွာဥပုပ်မပြုတော့ဘူးတဲ့သူညီစွာဆုံးမဖုံးတော့ဘူးတဲ့သူညီစွာယောဟန်တရဇံမှုမပြုကြတော့ဘူးတဲ့ဟာဒီဘွဲမှာဒီကိုယ်ဆုံးလာဖို့ငါဆုံးမဖုံးဘူးကဒီဘွဲမှာဒီကိုယ်တိန်လာတဲ့ငါမတက်ဘူးကဆိုတာမျိုးအဲ့တပည့်သားတန်ဃာတွေ꿰ကြနေပြီ။တောင်းခါမှာအဲ့ဒီအနာကနဂရဘယတုတ်တယ်။နဂရမှာဒီဘေးတွေစိုက်။ဒီဘေးတွေမစိုက်ခင်မင်းတို့အာကုန်အာတရာရှင်အောင်လုပ်တာ။မြတ်စွာဘုရားဒီလိုမိတ်ရနော်။ဒီမှာတော့ဦးဇင်းကုန်ကတရားဒီနဂရဘယတုတ်မှာပါလာတဲ့ဘေးဟာဒါကစကားညှက်ပြီးတော့ပြောတာ။အခုဦးဇင်းဘူရင်ဥတည်ပြီးဟောနေတာစက္ကဝတိတုတ်။ဘာတုတ်တယ်လဲ။တသဝတ္တယုဂေတုမနုတ်တိတုတိတံတတနာယိယမဉ္ဇတိဘောအာဃာတောပိစုံပရိတ္တဘဝိတ္တိကြောင်းတဲ့တယောက်ပြင်းထန်တဲ့အမျက်ထွက်မှုတွေဖြစ်မယ်ပျက်စီးလိုသိတွေဖြစ်မယ်ကြောင်းတဲ့တယောက်တပ်ဖို့ဖြတ်ဖို့ပဲချောင်းနေတာအဲ့ဒီစိတ်တွေဖြစ်မယ်တဲ့စနစ်တတစနစ်တတမရောက်ခင်တရားနဲ့စနစ်ချာတို့85မှာကိုတော်တော်လေးကျုံဝတ်တွေ့ရတယ်နော်ကျုံဝတ်တွေ့ရတယ်တတိတာဒီကတ်တွေစိုက်ဒီကတ်တွေကဘာလို့လို့စိုက်တာလဲဆိုဘယ်ရည်စစိုက်တာလဲဆိုသူက250တဲ့900ချာစစိုက်250တဲ့900ချာညစပြီးတော့အယမတိယတာအပိတိယဖေအဖေမမတိအမိမမတိဘယံအောင်းအတ္တမသာကံနဲ့ဝိသမလောဘမိစ္ဆာဓမ္မ900နဲ့950ချာမှာဒါတွေစဖြစ်တယ်စဖြစ်ပြီးတော့ဖေအဖေမမတိဓာတ်တွေအမိအမိမမတိဓာတ်တွေစပြီးတော့ဖြစ်လာတယ်နောက်အထက်ကနာမှာဘလို့ဖြစ်လာလဲဆိုတော့ဒုတိယတဲ့လောဘတွေသိကြည်လာမယ်တဲ့လောဘကြီးတိတ်ကြည့်လာတော့လောဘကြီးလို့ရအစာအာဟာရရှားတယ်တဲ့ရှားပြီးတော့ဒုပိတ်ခန္ဓာကတ်ဆိုင်တယ်ကိုပိတ်ကလာတော့ကြီးကြည့်ပါကိုပိတ်ကလာတော့တချို့ဆိုကြပါစို့တရားတန်တဲ့ပစ္စည်းကိုဒီရောင်းတဲ့သူကလည်းပစ္စည်းတွေအရန်လိုချင်တော့ဝိကြီးတွေအရန်လိုချင်တော့တရားကိုတထောင်နဲ့ရောင်းပြီဟိုသုံးမဲ့သူကလည်းမဖြစ်မနေလိုနေတော့တထောင်နဲ့ဝယ်မယ်နောက်သူ့အတွက်တော့ချမ်းသာတော့မယ်ဝယ်လည်းဟိုရောင်းခဲ့တဲ့သူတွေတော့ချမ်းသာကောင်းချမ်းသာတော့မယ်နော်ဝယ်တဲ့သူတွေကြတော့ခက်ခဲသွားဝယ်နိုင်တဲ့သူကိုဝယ်ပြီးတော့ဝယ်နိုင်တဲ့သူတွေကြတော့အထုခက်ခဲအဲ့ဒါဆိုတော့ဘာဖြစ်လို့ဒီလိုဖြစ်လဲတော့ဟာကြည့်လို့ဟိုသူကဝိသမလောဘကဒူရာထက်ပို့ပြီးတော့သူကလွှင့်တယ်ဥမာကဟိုဘလောက်နဲ့အရင်ယူထားပြီးတော့ဘလောက်နဲ့ပြန်ရောင်းလို့ရှိရင်သူ့အတွက်ကိုလည်းအဆင်ပြေမယ်ဆိုတာရှိတယ်လေမတရားတဏ္ဍာရီတစ်ခေါင်းလုံးရောင်းမယ်ဆိုရင်တော်တော်လေးကဝိသမတော်ဘာဖြစ်သွားတာဟုတ်အဲ့လိုမျိုးတွေအများကြီးပေါ်ပြီးတော့လေလောဘတွေကြီးလွန်းလို့ရှိရင်ဒုဗိခန္ဓာကငမ်းမုတ်ခေါင်းမတဲ့ကိုက်ကြီးဆိုင်ပြီဒုတိယတဏ္ဍာမှာလေအဲ့ဒီအခါငမ်းမုတ်ခေါင်းမတဲ့ကိုက်ဆိုင်ပြီဆိုလို့ရှိရင်လူတွေတည်ညတော့ဖြစ်ကြတာဖြစ်တတ်တယ်ဘာဖြစ်တတ်တယ်လဲငါ့အပြီးတည်တာဟုတ်ငမ်းမုတ်ခေါင်းမပြီးတည်တော့ဒုဗိခန္ဓာကဘာလောဘကြီးမှဖြစ်တယ်အစာအာဟာရတတ်မဲ့အကြီးတဲ့အတွက်ကြောင့်ဒီတနာကြောင့်ပြိတ္တတိတ္တတိတ္တ။နောက်တောင်းတဲ့တောင်းစောစောဟိုစနစ်တတမှာကရင်းတဲ့အခါမှာညံလုံပြီးတော့တတ်ချင်ဖြတ်ချင်ဒီလိုစိတ်ဖြစ်ဒီလိုစိတ်ဖြစ်ပြီးတော့ဆဲဆိုရဒီလိုပြောဒီလိုပြောတော့တောင်းတဲ့တောင်းဒေါသကြီးကြီးပြီးတော့ဒေါသကြီးလို့လို့ရှိရင်တတ်ထန္တရကစိုက်တယ်တတ်မယ်ဖြတ်မယ်ထူးမယ်ကြိတ်မယ်ဒေါသကြောင့်ဒေါသကြီးရင်တတ်ထန္တရကစိုက်တယ်အဲ့ဒီလူတွေတင်းရင်ပဲရောက်တယ်စိတ်သောတာနဲ့တည်ငရေပြင်းငရေရောက်တာများတယ်နောက်တစ်ခုကမောဟကြီးရင်အမှန်မတည်ဘူးဆိုကြပါစို့ဒေါသအကြောင်းပြုပြီးတော့ဒေါသအကြောင်းပြုပြီးတော့မောဟကတော့လဲနေတာနော်
所以我说，十里八里，啥到底标的是的，什么标的是的，标明的是的。谁用的对家了，老话记的哩，不是明明对家的哩，老话家谈哪哦，不是明明对家了，听个标的，真正用的是谁说了啥路不要，人家啥路要，谁的那欧来的，谁的那欧来的，真正啥路要，真正啥路要的，记得对，都对了，老话讲有味道，不是听的呀。啥的都得对家了，八千五来十年，老干得了个十年，要么呀。苏子里呢，他们阿里巴罗里，小个人呀，小个伢比着，小个那个个塞比着，比着的，那的猪狗没的，旁边那个毛哈，就阿妈妈没的，他啥的那啦，没啥的那，小不露呀，老的那啥不露啥的那，他们有的妈妈没的，哎呀，妈妈没的，塞的，说了些，老个那个个塞的，老个那个个塞比着，比了些的，都阿小个的吃比着，比人家那努力。คุณไปกันแล้วจริงๆหัวเราโยกมาเพื่อที่เราโยกมาเพื่อสุขตนานะไอ้ลูกเนี่ยมันเจ้าว่าสิเนี่ยมันเจ้าว่าเนี่ยมันเจ้าว่าสิจะสุดดอมีเนาะเพราะว่าตุ้มยอมมาพูดสิเนี่ยมันกูมาวะตุ้มมาพูดสิเนี่ยกูได้ยินแล้วจีนเราเนี่ยมันเจ้าว่าสิเนี่ยมันเจ้าเดียวตัวนั้นกูตาอาเบน้ำมาเราปุ๊ดูดิพี่เนี่ยมีเราสิกูยี่พูดสิเนี่ยกูมาสิเนาะอาเบน้ำมาเราปุ๊ดูดิกูเอาน้องว่าจะได้สุดที่สิ่งสิ่งมาคอมพิวเตอร์นะเอ้ยสุดจ้องกันพี่เด็กดูโอ้เด็กที่ดูดีวันสิดูอะไรสิท่าเด็กดูเนเร่โยกันพี่เด็กดูตุโยกันเลยก็มาสิสุดยอดไม่ต่างสิท่าเด็กอะไรโยกันตระกันเด็กเนาะยังตัวพี่นับยี่ยอดเด็กเด็กตัวที่ไม่สุดเลยนะจำจำไหมดูว่าจิโนโลเช่ดูไปขันละกันใส่เด็กเด็กยังที่ดารุบารุพี่เด็กเด็กโตตาจิโนโลเช่ตัดทันละกันใส่เด็กเด็กยังเงี้ยยอดเด็กโตตาจิโนโลเนาะมหาจินโนโลชีโรกันตระกันใส่เดตุบมาโชกันพิเดตุบมานิกองมาสีลมเมตตาทาเดเดดีนับยี่ยอดเดเดลมจิโรทักรามาพุ่มมาเดทักรามพุ่มได้ยอดยาเนาะสุดว่าจังนิสัยดีบ่อากาศเราปิสุปฏิเราพูดได้ดีดีบ่อยาวาเราเจ้าเนี่ยเจ้าพิสิลูเรศีเดียลูพิมเมอันลูพิมีเดน้ำไปมาดีบ่อยาวาเราวัดก็สิเดนสัตว์ดูเรศีเดียวเดียวพิจารณ์ไปสัตว์ดูเรศีพิบิโรแล้วเนี่ยสุดท้ายเนี่ยตัดชิ้นที่บ่อปัวเล็กตัวปัวเล็กตัวแต่ไอ้เดียวสิเดียวยังอีกเช่นเดียวดูดีมากปาจุนีปนิยามีปนิยามีบาลีตีบ่อากาศโตกุริมารีกุมารมารีเนสิวินีกุเอเมสิวินีกุเอบิโรโตเรมาคูจามะบีจามะปุญญามะปุญญายินีเปลี่ยนบิดาตาจันพระจันทร์เส้นที่พิมพ์ตีบ่อพยาวาโรตีบ่อมโนบรอดีก็ตีเป็นวัดกัสสีดำตาลูเรสีดีพิมพ์กงเมโอ้ดาวพระบิดาโอ้พระเจ้าตาบินยูดันยูดันเสียงโอ้น้องนั่งกันมาพับพิมพ์กงบิดาเนาะสับบิดาฮอดากะตาดาวตาโยเกตุเบกเวมโนเดตุตาดาดาตาดาดาดากะบ่โหยเตติเป็นกุยบริณาเนวัชตาลุจิตมิรุนัตตาวตายุเกตุอริเซเนตตันยาวิสุยมโนติตุนุตานิยตันตมาตัตตะหังคุณิยะปะโลตัตตันตะกะโพตัตตันตะกะติปุริตติผิดตันคุณิยะติตัตตันตะกะเจ้าเนี่ยเจ้าตัตเตกะไส้เนตัวโกตะโกตุตะติอิญญะมิญญะมิกะติญญะปริตะไวตันติเจ้าเนี่ยเจ้ามิกะติญญะตาตะเมเกตุผิดเนตาตะเมเกตุฉิบิรตัตจะมาเนจิตันตินานิตัตตะหะตินาปะรุเวทันติจิตินาตัตตินาอิตามิโกอิตามิโกติอิญญะเมญญะสิวิราโหรเปตันติถาตาตะเมเมถาตาตะเมเมဆိုပြီးအလောက်ကိုတတ်မှာရှိတော့ဆိုလို့ရှိရင်ねခုနက950တက်အဲ့ဒီတော့ဆိုလို့ရှိရင်ねတယောက်နဲ့တယောက်အသာအသက်ကိုတတ်ပြီးတော့စားတယ်ဆိုတာသိပြီးတော့မရှိဘူးတဲ့နော်กูดูคนสังเกตเด่นเตียนเนี่ยเซนเนตเด่นจ้าบ่เนาะที่จ้าเนี่ยมันจีที่จ้าเนี่ยมันสูรุษีอินยามิญญาบีกาเด่นยามบริลบีกาชิ้นชิ้นเดียวเนี่ยเดียวเปลี่ยนซ่าหนามีพิมพ์เองเลยเนาะตาตุบีกาเดียวเปลี่ยนบีเดียวเปลี่ยนซ่าหนามีพิมพ์ยินว่าสูรุษีตาลีบาลีซ่าละอันเนี่ยตาลีบาลีตัดละอันเนี่ยไอเตียนเนี่ยคนสังเกตจ้าบ่คนพิมพ์อ่ะตาวตัดฉันซ่าฉันเปล่าที่พิมพ์เลยสิไอเดียมันจีดูดูกูพระเจ้างานนี้แต่ละมากูเล่นชิชินเดนี่ทำจริงจอมันสงกรรมเองไอ้นี่มันสงกรรมเองดูดูบาลุสงกรรมเองเห็นเสียงเราเชื่อไหมดีอยู่ดีเป็นเสียงเราเชื่อ
อ๋อตะตะลุจีที่หลุผิดแต่เนาะอะตาลีวะตานี่ที่จะตาลีอะไรเห็นน่ะမျိုးတော့မပါလို့ရှိတယ်ထမင်းဝဲမလာဘူးထမင်းဝဲမျက်နှာငယ်ရတယ်ထမင်းဝဲကမလာဘူးဓမ္မဖြစ်တယ်เนาะဒါဓမ္မဖြစ်တယ်เนาะသူဒီမှာဘုန်းကြီးဝိုင်းပဲဖြစ်ဖြစ်လူဝိုင်းပဲဖြစ်စားတော့မစားတာအာတာအဲ့ဒါထည့်လိုက်ပါဦးခင်ဗျာစီကားတယ်နေဝိုင်းလာတယ်လို့ဒီလိုထင်တယ်เนาะသတိထားကြည့်ပဲညံမဆိုဖြစ်တာလူစီမှလည်းဖြစ
ဒီအသားငါမမပိုင်ဟင်းဝိုင်းမနာတယ်လို့ဒီစိတ်ထဲမှာခံစားတာလူကြီးရဲ့စိတ်ထဲမှာလေစားတာမစားတာသာတာအဖွင့်ချိုးဝိုင်းဆိုကြပါဦးစားတာမစားတာသာတာပြင်ထားတယ်ဆိုလို့ဟောနာပါတယ်စင်ပြေတယ်ဒီလိုမျိုးအဲ့လိုပြင်တဲ့အခါမှာအသားငါမပိုင်လို့ရှိရင်တဲ့တမွေဝိုင်းမနာဘူးစင်မပြေဘူးလို့ထင်တယ်အဲ့ဒီဖြစ်လာဘူးခုပြင်နေပြီလေ ဘယ်လိုမဆိုစားတာမစားတာသာသာနဲ့ကျန်သားတို့ဝတ်သားတို့လေစားစားမစားစားပြင်ထားတယ်ဆိုတဲ့ကြောင့်ဟောစွန်းဝိုင်းတာလေဒီလိုဖြစ်နေတာဒီရွတ်ဒီရွတ်စားရရမြဲအဲ့လိုဖြစ်နေမှုစွန်းဝိုင်းလာလဲဒါငါလဲမပါဘူးဒီလိုဖြစ်နေတာမိဂတိညာတင်ရမညာမိဂတိညာပရိလဘိတ္တာလေစသည်စသည်ဖြစ်ဒီစက်ကဝတိတုံးမှာဘုရားရှင်ဟောတယ်မိဂတိညောတင်းနဲ့ပြောက်သားသမီးလို့ဖြစ်ပြီးစားကြတောက်ကြနောက်ဆုံးတော့ အဲ့ဒီခொနည်းတိတိတတ္ထန္တရကတိတောင်းလို့ကြောက်စားတတ်ကြကဖြတ်ကြအဲ့လိုဖြတ်လို့တွေ့ချုပ်စိတ်ကောင်းနှလုံးကောင်းရှိလို့ဒီဟာအချင်းကြီးတွေတတ်ကုန်ပြီဟိအချင်းကြီးတွေတတ်ကုန်ပြီဟိဒီမှာမနေတော့ဘူးဒီလူတွေနဲ့လွတ်ရအောင်သွားကြပြုတ်ပြုတ်ထူလေးစားစင်ပြေတဲ့ဒီရက်ကလေးတွေစားပြီးတော့အဲ့လိုရှင်းနိုင်ရတယ်အဲ့လိုရှင်းနိုင်ရင်အပြင်မှာတတ္ထန္တရကစိုက်တာကခொနည်းတိတိစိုက်လို့
ดูเรียนเลยอ่ะพี่มาดูดิแล้วไม่ใช่หรอตีก่อนดีโลพี่ดีโลตีก่อนเนาะงารู้ดิอะเพียงถั่วจีเมย์สุดจะจบไม่ตีได้เลยเนี่ยตอนเนี้ยไม่ตีได้เลยถั่วละถั่วละจีโอ้ไอ้มาตูแล้วปองกูแล้วปองพี่แล้วปองแล้วดูชินเนี่ยยันสงเนเน่บาบาไปชื่อตรงเนี่ยไม่ตีก่อนอ่ะกัดซีไปเลยตีก่อนเนาะเนเน่บาบาจะได้ไม่ตีก่อนไม่ตีอ่ะงาแล้วไม่ตีอ่ะงากองโนเตียละกว่าวันตาลิตาตูดิ ที่รูปยันดูยันเราวันตาละปนุกันดีสิ่งที่กงบีที่รูปเรียบร้อยจังเลยยันนะเนี่ยดูที่ดูที่ไรเด็กข้ามานับดีป้าตัวเดียวเนี่ยอาทิตย์นั้นนะสุดท้ายเมื่อปีสิบคู่เรื่อยๆน้าอาทิตย์นั้นเมื่อปีสิบคู่เรื่อยๆปานนี้ป้าตาสุดเลยตั้งมุขชั่วโมงเดียวเราได้แล้วเนาะอาทิตย์นั้นนะชาวเมื่อสุดเลยชาวไรเด็กอาทิตย์นั้นนะชาวไรตานเนี่ยเดียร์ยันเนี่ยตุลุยเด็ดเด่น เส้นเด็ดเด่นเนี่ยเด่นเนี่ยเสียชีวิตอะไรเส้นนี้กันเป็นอะไรเนี่ยเส้นชีวิตน้องบ้านเสียชีวิตเราเช้าเนี่ยส่วนอ๋อดูดีดายามาเก้ามุ้งเว้ยถ้าส่วนดูดีปานนี้ปานนั้นเนี่ยเด็ดเด่นเลยเช้าเนี่ยไม่ส่วนเราปานนี้ปานนั้นเช้านั้นเนี่ยยังไงเนี่ยตุลุเด่นเนี่ยเสียชีวิตดูดีเด่นดีเสียชีวิตยันตลาดเนาะเด่นยันตลาดอะไรปานนี้ปานนั้นเช้าวิโรจน์น้องบูดาวาดอะไรเนี่ยเช้าเนี่ยไม่ส่วนเราเช้าเนี่ยเราดีเสียอยู่ ได้ชีเดือดเดียบยามวิโรชิเสได้ชีวีน้าบุตรวานาปิตุนาวาซาบาชาวเมสุรชิเสชีเดือดเดือดทัดเดชีดีชีเดือดเสฉะเฉาเสฉีปิตุนาวาซาน้าน้ากำเป็นต้องมีจารสเสฉะเสฉะการในวิโรวิโรเราพิมพ์เลยฮะต้องยันเสฉะพิมพ์เลยน้าอะไรยันเสฉะเสฉะเราที่จะทำเลยส่วนใหญ่เนี่ยสาเรมาเราอายุวันนาที่วัดนาคาถาเด็ดเดียบยามชีวี อาจารย์ก็ดีดังเบิกเวทดานายโยบุยดีมียังก็อากุตลาเนตมานะตมาดานะฮิดูอีวารุเมอาเนียญาติขยันปัจจาร์ดีดีมีโลชีวีเป็นเอาที่จะต้องมีเนสุยันแต่ดันเสียต้องที่จะบีอดีตวัดดานายุกิดูเบิกเวมโนเดดูเป็นสาวตัดตัดดีกังกุมาริกาลัมปัจจัยบวยดันดี เป็นคนบริณานิวัจจารุชิตมิโรติดังกุฎลานันตมานันตมาดานาอิริอายุตนาบีบุยดันดีกุฎุกามุเรนยุโลเดดเดดีชิเมวุนีนาบีบุยวุตันวุติดันดีชูดีเลชอลาเมดีนาอายุนาบีวุตนาบานาวุเนนาวุตนาบานาวิดดีวุตายุกาเดนเสสีเรจิเรลุยสัตตาริตาดีเสชิเมดีเสชิเรตัวบุยเรตัวชิเสตัวอัลุสเสสเสสเสตตัวราบลาวติเตเลสเอง อดีตวันตาตาตายุเกิดดูเด่นเนี่ยเสด็จต้องที่จะปีคนก็เสด็จต้องนี่เป็นเส้นอะไรนะกูเปล่าเปลี่ยนยังไม่ได้เสด็จต้องเปลี่ยนยังไม่ไปกูยังไม่ลงเดือดดูเป็นสาวตาตัดดีกันกูมาดีกันแล้วปีนี้บ่ไหวตันดี
ဘေကွေမေနာရေမှာကျတဲ့ချက်သမီးတို့မနှုတ်သေးသူဒုသားတရားအဲ့ဒီအနှစ်၁၀၀တန်းရောက်ပြီဆိုရင်မနှုတ်သေးသူဒုသားတရားပေးစဝတ္တတတိကအတေငါးရာအတိုင်းရှိရှိတဲ့အခါမှာကုမာရိကအလံပရိယာဘဝိတန်ဒီယောက်ျားလေးတွေမိန်းကလေးတွေဟာအတေငါးရာမှာထင်မြင်တဲ့ထံကိုပြုမယ်၁၀၀တဲ့ရှိတဲ့ကာလမှာအိမ်အောင်ပြုပြီဆိုရင်အတေငါးရာမှာအိမ်အောင်ပြုမယ်။ အတိတိဝတ္တသာသာယုတ်ကေသူအဲ့ဒီအနှစ်၁၀၀တန်းကာလရောက်ပြီဆိုရင်မနှုတ်သေးသူလူသားတွေရဲ့တဏ္ဍာမှာတယောအာပါဒဘဝိတ္တတိအနာယောဂာတိဟာ၃မျိုးပဲဖြစ်တော့ပေအနာယောဂပဏ္ဏမျိုးဖြစ်မယ်တဲ့လေအိစာအနတ္တနံစရာဘိကဝေပရိသတ်တွေဟာခြေသားတွေခြေသမီးတို့အဲ့ဒီအနှစ်၁၀၀တန်းကာလရောက်ပြီဆိုရင်လူသားတွေရဲ့တဏ္ဍာမှာအနာယောဂ၃မျိုးပဲဖြစ်မယ်အဲ့ဒီ၃မျိုးကအိစာ တက်မဲ့ချင်းဆိုတဲ့အနာတစ်ခုဖြစ်မယ်အနတ္တနံနဲ့ဆာလောင်ချင်းဆိုတာဖြစ်မယ်စရာအိုချင်းဆိုတာဖြစ်မယ်ယောဂပဏ္ဏမျိုးလေကိုဘစ်တူပါရညာတော့နားတော့ပကရင်နော်ကိုဘက်ကနောက်ဆက်တွဲဆိုတော့ခုဘိုင်းတဲ့ခုပေါ်နေတယ်ကြားတယ်ဝင်းနေပိုက်နေမကောင်းဘူးလို့ကြားတယ်တတိယထားကြအောင်နော်စားတော့လေးပါးလေးစသည်ပေါ်လေးခန္ဓာကိုယ်ကြီးဆိုက်ကြတယ်။ အဲ့ဒီအနှစ်၁၀၀ကာလရောက်ပြီဆိုရင်လေအသက်၅၀၀မှာယုဒမီလေးတွေလူသားလေးအိမ်အောင်ပြုမယ်အနာရောဂါတွေဆိုရင်အိဆာဆိုတဲ့တက်မဲ့မှုရဲ့အနတ္တနာဆိုတဲ့ဆာလောင်ခြင်းရဲ့ဇရာဆိုတဲ့ဥခြင်းရဲ့အဲ့ဒီ၃မျိုးပဲရှိတယ်ဇဏဘာယောဂါမှောက်မရှိနော်ပြီးတော့အတိတိဝန္တသာနာယုဂေသူမနုဿသောအယံသဘူတိဘောဒီသဘူတိမှာတဲ့သင်္ခရာဇဆိုတဲ့စကြဝဠာမင်းပေါ်လာမယ် အလိုပေါ်ပြီးတဲ့နောက်ပိုင်းမှာပါရီဖြစ်အောင်မလဲဆိုရင်အတိတိဝန္တသာသာယုဂေသူပိတ်ကိုမနှုတ်သေးသူမေတ္တိယောနာမဘဂဝါလောကေဥပ္ပိစိတ်တတိခေလိုပြောမယ်ဆိုရင်ခုမှမင်းသားကြီးထွက်ပြီဘေကွေမိန်းသားလေးပါခြေသားတို့ခြေသမီးတို့အတိတိဝန္တသာသာယုဂေသူအဲ့ဒီအနှစ်၁၀၀တန်းကာလရောက်ပြီဆိုရင်မနှုတ်သေးသူလူသားတွေရဲ့တန်တမ်းမှာမေတ္တိယောနာမဘဂဝါ အရဟံဘုသောဓုက္ခကြီးတော်မူလိုက်သောသမ္မာသမ္ဗုဒ္ဓတိယရှိသမြန်တရားအလုံးကိုအကုန်လုံးသိတော်မူသောဝိဇ္ဇာသရဏတမ္ပန္နောဝိဇ္ဇာဆိုတဲ့အတ္တဉာဏ်သရဏဆိုတဲ့အခြင်းအနေနဲ့တမ္ပန္နောပြည့်စုံတော်မူသောသူကိုယ်တော်လောကဝိတုအလုံးစုံပရိသတ္တမတရတိတဏ္ဍာရီဝမနုဿနာဘုသောဘဂဝါဒီလိုဂုံဒီနဲ့ပြည့်စုံတဲ့မေတ္တယောနာမအတိမေတ္တယာအမြင်ရှိတဲ့ဘဂဝါဘုသောကြောင့်သူကိုယ်နဲ့ပြည့်စုံ
لوجي هوري لوجي ما أوبيزي دري تيشا بوين بورو كوما لين ميلو لكما بولو جوزو دغو غوني جيزو نمودن نزو بيانشي كرم ينجيغا سكا ودي تودن ناما سكا ودي توقمي ياري أتوبا ديدنا دوني أوزا كرونا جيتا فدا عجي هو جارو مغيوابي بدي อริเมตยะมิสสาเตยผู้เจริญดุริพยาป่วนหมู่บลาวลงตีได้สิอะหมายดุตะนั้นบลาวเลยคนเส้นงานนี่ตะนั้นคนเส้นงานนี่ออกเซลมาเนาะกัดติในโจมมาเนาะดีแท้ซูได้อภิยะอภิโหตะอมียะอภิโหตะอภิอมียะอะบ้าโหเปลี่ยนซ้าได้อะเส้นไอ้หลุตัวกูตะกูตะเนี่ยคนเส้นงานนี่เซลมาช่องเซ 50 ဘလောက်တိတက်မလဲဆိုရင်80000တိတက်မယ်အဲ့ဒီအခါကျတော့ဘယ်သူမရောက်လာပါလဲအဲ့ဒီမေတ္တရာမြတ်စွာဘုရားဘုရားပွင့်ကိုဘလောက်လူသိနေဆိုရင်အဲဒါမို့အဲ့ဒါဆိုတော့နောက်ဘဝနောက်ဘုရားစောင့်မနေတော့နဲ့ပါရမီကျေးဇူးတော်ရှင်ဘုက္ခုဆရာကြီးမိတ်မိတာလေပါရမီဘုံမညွန်နဲ့တဲ့ပါရမီလူညွန်နဲ့ပါရမီယရှိနေပြီတဲ့ဟုတ်တယ်တို့ဘဝရောက်တယ်ဆိုရင်ပါရမီရှိကိုရောက်တာလေ
ตรุโกงเตียรี่อะคุณน้าเลยสุริยะปารมีชิโดตะชู่ตรุโกงเตียดีมาดีโดเตียอะทุกข์ขึ้นยะเป็นเป็นเตียมะน้าเลยสุริยะญาญีดีมาดีโดเตียเจ็งขึ้นยะเป็นเตียมะเจียเลยสุริยะญาญีตุรุเรดูเวลุขึ้นน้าเลยเป็นเมตะชู่งี้ย่องนี่เลยตุรีไต่สันติดาตุรุเกขึ้นนี่เลยสุริยะญาญีปารมีอะคุณเลยได้ชื่อโหชื่อปารมีเหมี่ยวมะนี่เนี่ยกูลุกขึ้นไปจันโดล่ะถูกจ้ะเฮ้ตะเนตะเนลุกจ้ะ အခွင့်သာဂိမ်းမမလိုက်ခြင်းလေအမိုင်းပြင်းပြင်းရှိသေးလေလေလေနာအခွင့်သာတော့မမယုံခြင်းလေဘာလဲလေဆယ်တော့မပါမလားအဲ့ရအခွင့်သာတော့မမယုံခြင်းယုံနဲ့ရှုံးနဲ့တွေ့လိုက်အခွင့်သာတော့မမယုံခြင်းလေအရှုံးနဲ့ပြင်းရှိသေးလေလေနာအခွင့်သာဆဲမမခဲခြင်းလေအလွဲနဲ့ပြင်းရှိသေးလေလေနာမလွဲသေးတဲ့ဟိတဲ့တဲ့များလို့ မဘောရီမြန်ဆရာတို့ကြားရင်မိတ်နာတော့တရားတော်မှာတို့တဲ့သူဘွားလည်းရာတော့သူတော်ကောင်းတရားတွေလည်းထုံးပါနေတော့ကိုယ်မှလည်းကံအားတွေညာတွေလည်းကောင်းနေတော့သူတော်ကောင်းတရားတွေဟောပြပြောပြမဲ့သမီးလည်းရှိနေတော့ကိုယ်မှလည်းအကြောင်းကျိုးတွေညီညွတ်နေတော့ဒီလိုတုံးတဲ့အများကြီးဆုံးနေတော့မှဝိပဿနာအိမ်မဆောက်ခင်ဗျားတို့ဘယ်တော့ဆောက်မလဲဆောက်ကြဟိတဲ့တဲ့များဆောက်ကြဟာဆောက်မယ်လဲကြံဟောတရားစကားပြီးတော့အိမ်
ဟုတ်လိုက်တာဘုရားရှင်ဟောတာဟုတ်လိုက်တာဒါတက္ကရာမှာဖွင့်တဲ့အကြောင်းအရာတွေအများကြီးပြောရင်ဖွင့်တဲ့အတိုင်းပြောရင်အချိန်ကြီးလေးရှိမှာဆိုတာရဲ့နောက်တစ်ခုတချို့ကိစ္စတွေနဲ့ဆိုတော့တဲ့ရည်ဘယ်သူ့အမြန်ရည်ရွယ်ပြီးပြောနေတဲ့ကဲ့သို့ဖြစ်နေမလဲလို့ဒီမှာထင်ပါဆိုလို့အမှာစာမျက်နှာ60နဲ့260နဲ့30စသည်အဲ့ဒီတက္ကရာတွေရောပါဠိတော်တွေရောကိုယ်တိုင်ဖတ်ပြီးတော့အဲ့ဒါဆ
ှင်ရှင်အနေထားဖျားရှင်ဟောတာဟုတ်လိုက်တာလို့ပို့ပြီးတော့သိနေတယ်နော်ဖျားရှင်အဲ့ဒီတတန်း7000ကာလမှာအဲ့ဒီမြတ်ရမြတ်စွာဘုရားဖွင့်မယ်တင်ခဆိုတဲ့စကြဝဠာမင်းလည်းပေါ်မယ်ပြီးတော့ဒီတရားပြီးတော့ဖျားရှင်ကတို့စံစာကုန်းရေးတယ်လို့ပဲညာနဲ့ညီကုန်းပြန်ချုပ်တာဟိုအစမှာဟောခဲ့တဲ့စကလုံးနဲ့ညာညီကုန်းချုပ်အတ္တဒီပံဘိကဝေဝိရတံအတ္တသရဏာဉာဏ်သရဏာဓမ္မဒီပံဓမ္မသရဏာဉာဏ်သရဏာဘိကဝေဉာဏ်သာလို့ချက်သမီးတို့ဒီလိုအကျိုးအကြောင်းတွေရှိတယ်ကွယ်ဒီလိုကတ်တွေဆိုင်နိုင်တယ်ကွယ်ဒါကြောင့်မို့လို့ဘိကဝေဉာဏ်သာလို့ချက်သမီးတို့အတ္တဒီပံမိမိကိုယ်ကိုယ်ကျွန်းကြည့်တဲ့ဝင်အာဟုရရှိသည့်ဖြစ်၍ဝိရတံနေသာထိုင်ရပါကုန်လောကိုယ့်ကိုယ်ကိုကျွန်းကြည့်တဲ့ဝင်အာဟုအတ္တရရှိအောင်လုပ်ကြတဲ့အတ္တသရဏာမိမိကိုယ်ကိုယ်အာဟုရရှိသည့်ဖြစ်၍နေသာထိုင်ရပါကုန်လောအနိညာသရဏံကုံမရဝါချာကိုယ်ွယ်စရာမရှိသည်ဟုယဝိရတာနိဒာထညာပါကုန်လို့တကယ်ခုကိုကိုအာကုန်မယ်ဆိုရင်ဘာနဲ့အာကုန်မှာလဲဆိုရင်ဓမ္မဒီပါတရားကြည့်ဟူသောကျိုးကြီးကိုအာကုန်အားထရရှိအောင်လုပ်တဲ့ဓမ္မဒီပါတရားကြည့်ဟူသောမိကိုအားထရကျိုးကြီးသဘွယ်ရှိသည်ဖြစ်ယဝိရတာနိဒာထညာပါကုန်လို့ဓမ္မသရဏံတရားကြည့်ဟူသောအာကုန်စရာကိုယ်ွယ်စရာရှိသည်ဖြစ်ယဝိရတာနိဒာထညာပါကုန်လို့အနိညာသရဏဓမ္မမှာဘာတပအချမ်းကိုယ်ဝေစရာမရှိသည်ဟုယဝိရဏနေသာထညာပါကုန်လောဘယ်လိုတရားမလဲဆိုရင်ကာယံကာယတုပ္ပတိဝိရတိအာတမိသမ္မဇ္ဇတောတတိမံဝိတ္တိယံလောကအိဇံတောမနတံစိတ်စည်းမှုကိုစည်းမှုတွေကင်းအောင်ကိုချမ်းသာစိတ်ချမ်းသာကာယံကာယတုပ္ပတိကာယတုပ္ပတနာရှုကွယ်အာတမိထန်တဲ့လုံလဝိရနဲ့ရှုသမ္မဇ္ဇတောတတိရှိသည်ဖြစ်၍တမ္ပဇာနောပညာစင်ကြီးတို့ရရှိသည်ဖြစ်၍တတိမံတိရှိသည်ဖြစ်၍ဝိရတိဒီတို့ဒီတဲ့ဒီလိုရှုတဲ့နောက်ဝေဒနာနုပသနာရှုစိတ်တနုပသနာရှုဓမ္မနုပသနာရှုလို့ဒီလိုမြတ်စွာဘုရားရှင်ကမိန့်တယ်နော်အဲ့လိုမိန့်ပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကောစရိဘိကဝေစရတ္တတကိပိဋိကေဝိတယေဘိကဝေခြင်းသားတို့ခြင်းသမီးတို့တင်တို့ရဲ့ဆရာငါဘုရားသည်မိမိတို့ယဟန်တော်များ၏ကျဆရာအာယုံ၌ကျဆကြပါကုန်လောတင်တို့ရဲ့ဆရာငါဖျားမိမိတို့ရဲ့ယဟန်များ၏ကျဆရာအာယုံမှာကျဆကြကုန်သောတင်ချင်သားတို့သည်အသက်အချင်းနဲ့ရှည်လိမ့်မယ်အသက်တည်းနဲ့တိုးဝါလိမ့်မယ်ဆင်းနေတဲ့တိုးဝါလိမ့်မယ်ချမ်းသာခြင်းနဲ့တိုးဝါလိမ့်မယ်စည်စိမ်ချမ်းသာခြင်းနဲ့တိုးဝါလိမ့်မယ်ခွန်အားတွေနဲ့တိုးဝါလိမ့်မယ်လို့ဒီလိုမိန့်တယ်
ကိစ္စဘိက္ခဝေဘိက္ခုနောအာယုတ္တမိအသက်သူဘွားနေဆိုတာဘာကိုပြောတာလဲဆိုရင်တဲ့ချက်သားတို့ချက်သမီးတို့ဆန္ဒတမာတိဆန္ဒဣတိပတ်လေးပါဆန္ဒဝရိယစိတ်ဝိမန္တအဲ့ဒါရှိမယ်ဆိုလို့ရှိရင်တဲ့အသက်ရှိမယ်။ရဟန်းပဲဖြစ်တဲ့လူပဲဖြစ်ဆန္ဒရှိရင်အသက်ရှိတယ်နော်ဆန္ဒရှိရင်ဘာဖြစ်လဲအသက်ရှိမယ်တော့သူ့ကိုကြည်ပေါင်းလုံးမဲ့ဆန္ဒဘာလုံးမဲ့ဆန္ဒဟိုဒီစိတ် ဒီဆန္ဒဘာမှမရှိဘူးသူကဘဝတည်နေတာနဲ့တူတယ်အသက်တည်နေတာနဲ့တူတူပဲနော်အဲ့ဒီအဲ့ဒီပဲလေးပါပေါင်းများနေမယ်ဆိုလို့ရှိရင်အသက်ရှိတယ်တဲ့ဆန္ဒဝိရိယစိတ်ဓာတ်ဝိမာန်သဆိုတဲ့အတိညာပညာတို့အဓိပတိပြောတူတူပဲလေဆန္ဒဒီပဲဝိရိယဒီပဲစိတ်ဓာတ်ဒီပဲဝိမာန်ဒီပဲအဲ့ဒီကြအဲ့ဒါဆိုရင်အသက်ရှိတယ်တဲ့ဟမ်းအသက်ရှိခြင်းနဲ့ဆိုရင်လူမှလည်းလူရဲ့အသက်ရှိခြင်းန
بابيانو دوام لين زينو لوجين سلوشين يهان دوايا سيدوايا سرا بيانو يرى لسوين دانا دوما اي يهان دوما دلا سيدة بابيبابا دورا دلا بصوتين يدير اجي ازارا يجزايا غزرا غانا بزونين انيغا بابيديو بيدو دلو شوري بيدو كولو بدلو شوري တိတ်ခါဘုရားကောင်းစွာဆောင်ထင်းတယ်ဆိုလို့ရှိရင်အဲ့ဒီယဟန်ဟာအစင်းရှိတာပဲအဲ့ဒီမြို့သမီးအဲ့ဒီမြို့သားအဲ့ဒီယဟန်အစင်းလာခြင်းဆိုရင်ကိုကျင်တီလာဆောင်ထင်းအဲ့ဒါဆိုရင်မကောင်းတဲ့အရာစီတိတိလေးရာစာပြည်ကြီးလို့ဒီလိုရှုမှန်းတဲ့အဲ့ဒါဆိုလို့ရှိရင်သူကအစင်းလာတယ်နောက်တစ်ခုကဘာကိုပြန်ရှင်ဟောတယ်လဲဆိုရင်ချမ်းသာခင်စားဘေကွေဘေကုဏ္ဏဒုက္ခသမီး ချမ်းသာချမ်းသာဆိုတာဒီလိုနေချမ်းသာတယ်ချမ်းသာရလို့ချမ်းသာတူပါကြောင့်ဘာကိုပြောတာလဲဆိုရင်ကာမဂုဏ်တို့မှကင်းစိတ်ပြီးတော့အကုသိုလ်တရားတွေကကင်းဝေးပြီးတော့ဝိတ္တဝိဇ္ဇာနာပိဋိဒုက္ခစတဲ့ဒီဇန်ဒီပွားများပြီးတော့နေမယ်ဆိုလို့ရှိရင်တဲ့ဒါနေနဲ့နေချမ်းသာတယ်ကာမဂုဏ်နေကင်းစိတ်နေတယ်ကိလေသာတွေကင်းစိတ်နေတယ်ဇန်နေဝင်စားနေတယ်ဆိုလို့ရှိရင်သူကချမ်းသာတယ်ချမ်းသာအောင်လည်
ကိုကြည့်နေတာမကောင်းဘူးအကုသိုလ်စဉ်တင်းတင်းလေးရစာဘေးလိုဒီလိုရှုအဲ့လိုရှုရင်အစင်းလာတယ်တဲ့ကိုကြည့်နေတာနဲ့ပြည့်စုံရင်အစင်းလာကိုကြည့်နေတာမကောင်းဘူးဘလို့မှအစင်မလာဘူးယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်မြို့သမီးဖြစ်ဖြစ်မြို့သားဖြစ်ဖြစ်ပေါ့နော်နောက်ချမ်းသာကာမဂုဏ်ရကင်းစိတ်ပြီးတော့အကုသိုလ်တွေကင်းစိတ်ပြီးတော့ဝိတဝိဇ္ဇာရာပိဋကဆတဲ့ဇန်နေနဲ့ဝင်
بالاسن متى كرونا بوريتا وبك متى لقوني سيدي جماعية شانا لوكيتو متى كرونا بوريتا وبك على نيلا اريها سيدي نيلا نطقوا كون كيزا بيكوي بيكو نو بلاد ميدا بيكوي بيكو ادوانا كيا نانو سيدا ويبودي بنيا ويبودي ديجي ودا ميديا بنيا بسيكا دوى ودا بزا ويردي ချက်သားရန်တို့တဲ့ခွန်အားတူပါတယ်ဆိုတာခွန်အားတူပါခြင်းဆိုတာဘာကိုပြောတာလဲဆိုဒီလောကမှာတဲ့တန်တနာတို့မှာယဟန်တော်အသောတရားတို့ကိုကြင်ကြောင့်အသောတရားတို့ကျင်းတော့အသောတော်တရားတို့မှာလွတ်မြောက်တော့ခံမတော့ဘောတော်တရားတို့အဝိဇ္ဇာတော်တောင်းပြအရဟံတို့ကိုစိတ်နဲ့လွတ်မြောက်တော့အရဟံတို့ပညာကိုယခုဘဝမှာပဲကိုယ်တိုင်ထုံသောဉာဏ်ဖြင့်သိမယ်ဆိုရင်တဲ့ကိုယ်တိုင်ထုံသောဉာဏ်ဖြင့်မျက်မှောက်ပြုပြ
ตุ๊มาขออาศิษฐานดีดีเตียนยาตัวขออาศิษฐานดีเสียหายอีอายะหายอีเตียนน่ะพี่อีเดะอุซินโนผ่องตัวยามมานี่เราผ่องเสียตัวเปลี่ยนไม่จําไม่จําไม่จําเสียหายอีอายะหายอีเตียนน่ะพี่ยะหายอีอายะหายอีเตียนอะเมียวตะมีเตียวเยเอ็นอาหาเมียวตะมีตุจินทงเนี่ยตัวเยเตียนเนี่ยอเมียวตะเตียวเยเอ็นอาหาตุจินทงเนี่ยตัวเยเตียนเนี่ย ยังให้อายังให้เดียร์นาพี่มิวต์มีเอ็นอามิวต์มีเดียร์นาพี่มิวต์ได้เสียหายเลยมิวต์ได้เดียร์นาพี่พี่รู้ไหมเจ้าสาวยังสิ่งกระนั้นเนี่ยนะฮะเบิกเวียนยังอีกกับพลังวัตถุมันลูกบัตตาบีเอียนอีวุฒิทุกปัตตาชะตาโรดเด็กก็นั่งกันตัวอีจิวะปุตตะมันนั่งเนี่ยแม่ที่อุดรข้ออันเนี่ยดูตัวอาชาตัวทุกตัวข้ออาโกมีอามันมีบูเด็ก Mana dah tu, ni saya naik tu, kiri dah makan dah, mana tu mampir dekat dah makan.
ဒီမနက်ကတို့နှိမ့်ဆက်နိုင်ဆုံးတဲ့ဒီမနက်ထက်တို့နှိမ့်ဆက်နိုင်တဲ့နှိမ့်ကိုအောင်မြင်နိုင်တဲ့ခွန်အားနဲ့ပြည့်စုံတဲ့တခုသောခွန်အားများကမှာငါပြမမြင်ဘူးတဲ့ရတ္တဘုခွန်အားဒီတန်နေဒီဝဗုဒ္ဓမင်းဒီမနက်ကိုပြန်ပြီးတော့နှိမ့်နေနိုင်တဲ့ခွန်အားကိုနှိမ့်ကိုနိုင်ခြင်းဖြစ်တယ်တဲ့ရတ္တဘုရတော်ဉာဏ်နဲ့သိတော်ပြီဆိုရင်တော့ ဒီဝဗုဒ္ဓမင်္ဂလိတမခန္ဓာမမေစုမံပြီးနေခါမှာဒီမန္တိအားလုံးကိုပြန်ပြီးတော့နှိတ်ကိုနိုင်ပြီတဲ့ရှင်းသာရန်တို့ကုသိုလ်တရားတို့ကိုစောက်တည်၍ကျင့်ခြင်းကြောင့်ဤဆိုကလေးအတိုင်းဤကုသိုလ်ဤကုသိုလ်ဤအကျိုးတည်တူပွားတယ်လို့သင်တို့မှတ်ကြပါဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဤတံဘောဇဘုရားအတ္တမနာတေဘုဘောတော်ဘာတိတံအဘိနန္တုံဒီလိုဟောတဲ့အခါမှာရံတော်ရီယာအလုံးနဲ့တဲ
ကျွတ်တော်တော်မှာဖြစ်ကျွတ်တကားကဖြစ်သူတို့အနာကဖြစ်သူတို့ညာနာရီဖြစ်လို့ညာတော့ 7000 တို့တော့ကြည့်ဒါလေးကိုနားလိုက်ချင်းစိတ်ထဲမှာဟောတောင်းရီကရရရောက်ပိုင်းကြုံအောင်မဲ့ခစ်ဒီနောက်ပိုင်းကြုံအောင်မဲ့ကတ်ဒီဒါရီအဲ့အတွက်တောင်းရီကရရအဲ့လိုရရရဆိုတော့ဒီဘီးဒီမဆိုင်ခင်တတ်နေတယ်ဗျလောက်အောင်ယုံညာဦးဇင်တရားကောင်းကြီးပြတာပါလေကတ်ဆိုးတွေမဆိုင်ကြခင်အာကိုရှာဖို့ပြင်စင်အာကိုကပါလဲဆိုရင်တရားဓမ္မတွေကိုတော့အာကိုရတရားဓမ္မတွေကိုတော့အာကိုရဘယ်လိုရှာအောင်မဲ့ဆိုတာ
ဒီလာပြည့်စင်တော်ကိုတမန်ကြီးပြည့်ကြည်တော်စိတ်ပညာပြည့်စင်တဲ့ဉာဏ်တော်အဋ္ဌဉာဏ်ရာပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရရှိခံစားနိုင်ကြတဲ့ကုရောကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်း ကေမေတ္တာဝုစာဝေကလေးဆိုကြရအောင်သုတ္တံလောကတ္တလူနံပြမန္တိသုတ္တံလောကတ္တလူနံပြမန္တိယဖယအိတယံစေတွေ့ယဖယအိတယံစေတွေ့ယုတိလေးစံကြာပုဇေယုတိလေးစံကြာပုဇေနိဗ္ဗာန်စံပြနိုင်ပါစေနိဗ္ဗာန်စံပြနိုင်ပါစေလောဘဒေါသမောဟချင်းဝေ ဤမိတော်မှာဒီမှာတည်းနိဗ္ဗာန်ရောက်ကြောင်းတရားကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းတရားကောင်းတရားတွေကဘာတိတမြသုံးပါနိုင်ပါစေကဘာတိတမြသုံးပါနိုင်ပါစေကုံမေကိသဝိဝိဇ္ဇတဝံသုမေကယံတို့ပါနေနောဝိကိသဟံဝိဝိဇ္ဇတဝါဥဇုံသုမေကကောဘဝိ ပါဏိနောမြန်လာသောသောတတဝါပေါင်းစွာသောအာလောကတရားနာပရိဒတ်အပေါင်းကရောကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းဖို့တည်းဝိကံမကောင်းလည်းခြင်းလည်းရောက်လာသောခြင်းဆိုဤတို့ကိုဝိဇ္ဇတဝါဆောင်ရှားဖြင့်ပြင်၍သူမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းဖြစ်တဲ့မကင်ဖြစ်တဲ့ခီမံကိုဥဆုံးပြောင်းပြောင်းမှန်မှန်ရှင်းတို့လိုက်သွားနိုင်ကြပါစေကုန်သတည်း အဟံဤတကားဖြစ်သောတရားဟောစီယံအက္ခဇီယောနာမသောကျွန်ုပ်သည်လည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းမဟုတ်တဲ့ဝိကံမကောင်းလည်းဉာဏ်လည်းရောက်လာသောခြင်းဆိုဤတကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းဖြစ်တဲ့မကင်ရှိတဲ့ဤမံကိုဥဆုံးဖြောင်းပြောင်းမှန်မှန်သူမေကကော အလုံးစုံလူရှင်သူမများတဲ့တကွာအလုံးစုံတရားနာပရိဒတ်အပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းဤကောင်းကိုကောင်းမွန်စွာပို့ဆောင်ပေးနိုင်၍တရားဟောညွှန်ပြဆုံးဆုံးမနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းဤကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝေဘွေရန်ကောင်းစွာမသွေဖြစ်ရပါစေကောင်းသတည်း ဘုဒ္ဓဇကတရားများတို့ကျမ်းသူရင်ကိုစိုက်စီတည်းဆိုသလိုမြတ်ဗုဒ္ဓရဲ့ဇကား
ဒီယံဒီဥတော်ပြားနေအာဇာနာယလူရည်ရှင်ခွင်တဲ့တဲ့ကိုစိုက်ဝင်ပြီးတော့ဒီဘဒီယုတ်ဒီခန္ဓာနဲ့တရားဥပြညာတိအညာရပါစီ